ဒီနေ့ပြောမှာက lympho-reticular system ကို infection ဝင်တာပေါ့အဲ့တော့ lympho-reticular ဆို lymph node တွေပေါ့ lymph node တွေကို infection ပိုးတွေဝင်တဲ့အကြောင်းအဲ့တော့အရင်ဆုံး lymph node တစ်လုံးရဲ့ anatomy ကိုသိရမယ်အဲ့တော့ဒါ lymph node တစ်လုံးမှာဆိုအပြင်ပိုင်းဟောဒီအပြင်ပိုင်း cortex အတွင်းတည့်ရလဲရ medulla နော်အဲ့တော့ဒီ lymph cortex မှာဆိုရင်ဘာတွေရှိလဲဆိုရင် lymphoid follicles တွေရှိတယ်ဒီလိုတစ်လုံးကို follicles တွေလို့ခေါ်တယ် lymphoid follicles တွေအဲ့တော့ lymphoid follicle တွေကပုံမှန်မှာဆိုရင်တစ်လုံးနဲ့တစ်လုံးကပုံစံတူလေးတွေပုံစံတူတွေ site လေးတွေကလည်းတူတယ်ပြီးရင်ကနေသတိထားမိလား artery နဲ့ vein နဲ့သွေးကြောက blood supply ကဟောဒီဘက်ကဝင်လာတာနော်ဟောဒီဘက်ကဝင်လာပြီးတော့အဲ့ဒီ lymphoid ဒီ follicle တွေတစ်ခုချင်းစီကိုသူက blood supply လိုက်ပြီးတော့ပေးတယ်နော်အဲ့ဒါသိရတယ်အဲ့တော့ဒီ follicle ထဲမှာသွေးကြောလေးတွေဝင်နေတယ်ဆိုတာသိရမယ်အဲ့တော့သွေးကြော blood supply ကကြတော့ဒီဘက်ကလာတာနော်အဲ့တော့ lymph node ကိုတို့တွေက anatomy မှာတင်ခဲ့တဲ့ပဲစီပုံနော်ပဲစီပုံလေးအဲ့တော့ပဲစီပုံလေးကို lymph node ထဲဝင်တဲ့အဝင်ပေါ့ efferent အဝင်တွေကဘယ်ဘက်ကဝင်တာဆိုတော့ lymph အရည်တွေကကြတော့ဒီ blood flow နဲ့ပြောင်းပြန်သူကကြတော့ဒီဘက်ကြောကနေဖောက်ပြီးတော့ဝင်တာဒါပဲစီလေးဆိုရင်ပဲစီလေးရဲ့ကြောကနေဖောက်ပြီးတော့ဝင်တာ lymph ကြောကကြတော့နော်သွေးကြောကကြတော့ဟောဒီချက်လို့ခေါ်တာပေါ့ highland ကနေဝင်တာသွေးကြောက lymph ကြောတွေကကြတော့အဝင်ကဟောဒီဘက်ကြောဘက်ကနေပြီးတော့ဝင်တာတနည်းအားဖြင့်ပြောရင် cortex ဘက်ကနေဝင်တာနော်ဝင်ပြီးတာနဲ့ medulla ကနေပြန်ပြီးတော့ efferent ထွက်သွားတယ်တွေ့လားအဲ့တော့ညီငယ်ရဟောဒီ lymph ကြောအဝင်ထဲမှာဒါပုံမှန်ဆိုရင် lymph အရည်တွေပါတာပေါ့တကယ်လို့များအဲ့ဒီအဝင်မှာပိုးတွေပါလာမယ် bacteria ဖြစ်မယ် virus ဖြစ်မယ်နော် protozoa ဒီ parasite တွေဖြစ်မယ် mold fungus တွေဖြစ်မယ်ဘာပဲဖြစ်တခုခုပေါ့ cancer cell တွေဖြစ်မယ်အဲ့လိုဝင်လာပြီးခေဆိုရင်ဟောဒီဝင်လာတာနဲ့တပြိုင်နက်ဒီ lymphoid follicle တွေနဲ့တွေ့မှာ lymphoid follicle တွေရဲ့ဒီမှာသွေးကြောတွေရဲ့เนาะအရင်ဆုံးအဲ့ဒီကိုဖြတ်တန်းပြီးတော့မှ efferent ကနေပြီးတော့အပြင်ကိုထွက်သွားမှာအဲ့ဒီ anatomy ကိုသေချာသိဖို့လိုတယ်ပြီးရင်နောက်တစ်ခုသိထားမှာ lymphoid follicle တစ်ခုနဲ့တစ်ခုကြားမှာအဲ့လိုအချုံလေးတွေထွက်တယ်တွေ့လားအချုံလေးတွေထွက်တယ်အဲ့ဒီကောင်တွေကို trabeculum လို့ခေါ်တယ်နော်အဲ့တော့ trabeculum တွေရှိတယ် blood supply တွေက trabeculum တွေရဲ့ဘေးနားလေးမှာရောက်နေတယ်တွေ့လားဒီမှာဒီ anatomy ကိုသိချကြည့်ဒါ trabeculum သူ့ရဲ့ဘေးနားလေးမှာသွေးကြောတွေရှိတယ်နော် artery လည်းရှိတယ် vein လည်းရှိတယ်အဲ့တော့တို့ဒီ lymph node ကိုမှာ HNE state ပုံမှန်ဆေးဆိုးနေကြ HNE state hematoxylin နဲ့ eosin နော်ဆိုးကြည့်လိုက်မယ်ဆိုရင်ဒီလိုလေးတွေ့မယ်ဒီပြင် cortex အတွင်းက medulla အဲ့တော့ဒီ cortex မှာ lymphoid follicle တွေရှိတယ် follicle တစ်လုံးရဲ့အလယ်ဟောမှာ follicle center အလယ်မှာဘယ်သူရှိလို့ဆိုရင် B lymphocyte တွေရှိတယ်အဲ့ဒါအရေးကြီးတယ်နော်အလယ်မှာဆိုရင် B lymphocyte ရှိတယ် paracortical ဆိုတာ cortex ရဲ့အပြင်ဘက်ပိုင်းလေးတွေဒီဘက်ပိုင်းလေးတွေနော်တို့အခုအဝါလေးနဲ့ပြလိုက်တဲ့အပိုင်းတွေ paracortical cortex ရဲ့ဘေးပတ်လည်လေးတွေအဲ့ဒီမှာကျတော့ဘယ်သူနေတော့ဆိုရင် T နေတယ် T lymphocyte တွေနေတယ်နောက်တစ်ခုက beside sinus ဆိုတာဟောဒီ vein တွေ artery တွေအထူးသဖြင့် vein ကိုပြောတာပေါ့ vein တွေရဲ့ဘေးနားလေးမှာအဲ့တော့ဒီ vein တွေဒီနေရာလေးတွေနော်သွေးကြော blood vessel ရဲ့ဘေးနားလေးမှာဘယ်သူနေတော့ဆိုရင် eye cells တွေနေတယ် eye cells ဆိုတာ reticular endothelial cell အဲ့တော့ဘာလဲ eye cells တွေကဘယ်သူနေတော့ဆိုရင် macrophage ပေါ့ monocyte ပေါ့ monocyte နဲ့ macrophage ဘာကွာတာအောင်ဆိုရင်သွေးထဲမှာဆိုရင် monocyte ဟောဒီ lymph node tissue တွေရောက်သွားပြီဆိုရင်တော့ macrophage လို့ခေါ်တယ်ဒီကောင်တွေကအဲ့ဒီသွေးကြောဘေးနားလေးမှာ sinus ပေါ့နော်သွေးကြောဘေးနားလေးမှာဒီကောင်တွေကငုတ်တုတ်ထိုင်နေတာတကယ်လို့ညီငယ်ရဟောဒီ lymph ကြောတွေကနေပြီးတော့ပိုးတွေဝင်လာမယ်ပိုးတွေဝင်လာရင် lymphoid follicle ကိုရောက်မယ်သွေးကြောတွေနားကိုဖြတ်တန်းရမယ်အဲ့အချိန်မှာသူကဒီလှမ်းပြီးတော့ဒီ infection ပိုးကောင်လှမ်းပြီးတော့စားတာနော် eye cells တွေအဲ့တော့ပြန်ပြောဆိုရင် lymphoid follicle မှာခလျာကောင် follicular center မှာ B ရှိတယ်သူ့ဘေးနားက paracortical မှာ T ရှိတယ်သွေးကြောတွေဘေးမှာ eye cell နဲ့ macrophage lymphomonocyte ရှိတယ်အဲ့ဆိုပိုးတွေဝင်လာရအောင် infection of lympho-reticular system အဲ့တော့ပိုးဝင်ရင်မကြသေးဘူးခုမှဖြစ်တယ်အဲ့ဆိုရင် acute non-specific lymph adenitis အဲ့တော့ဒီမှာ non-specific ဆိုပြီးတော့တွေ့တယ်နောက်တစ်ခုကကျတော့ကြာသွားပြီဆိုရင်တော့ chronic မှာလည်း non-specific ဆိုပြီးတော့ရှိတယ်အဲ့တော့ acute non-specific chronic non-specific lymph node တွေရောင်းတယ်အလုံးရောင်းတယ်ဆိုရင်အဒီပါရမယ်နော် lymph node အလုံးလိုက်ရောင်းတကယ်လို့ lymph vessel ပေါ့ဒီအဝင် vessel တို့အတွင်းထွက်တဲ့ lymph vessel တွေရောင်းနေဆိုရင်တော့တို့တွေက lymphangitis လို့ခေါ်တာပေါ့နော်
အခုအားကြအလုံး lymph node ကြီးကြောင်းကျတော့ lymph adenitis itis ဆိုတာ inflammation အဲ့တော့သူ့မှာ acute ရှိတယ် chronic ရှိတယ် non specific နော် non specific ဆို specific ကိုရှိလို့လားရှိတယ်ဟောဒီမှာ specific အဲ့တော့ specific မှာဆိုရင်တော့ chronic ပဲရှိတယ် specific ဖြစ်ဖို့ဆိုရင်သူကနာတာရှည်မရအောင်အဲ့ဒါသိရအဲ့တော့တို့တွေ non specific ဘာကိုပြောတာအောင်ဆိုရင်ဒါလေးကိုသိရဒါတို့တွေရှိမှလည်း infection ဝင်တာနဲ့ပတ်သက်ရင် immune system ရဲ့အလုပ်လုပ်တာကိုခဏပြောခဲ့တယ်ဒီပုံလေးနဲ့နော်အဲ့တော့ infection ဝင်လာရင်အရင်ဆုံးဒုက္ခနာကိုယ်ဝင်လာပြီဆိုရင်ပထမဆုံးသူတွေးမဲ့ immune system က non specific immune system non specific ဆိုတာမတိကျဘူးဆိုလိုတဲ့သဘောကဘာကောင်းဝင်လာချမှာဘယ်ကောင်းဝင်လာချမှာအဲ့တော့ဘယ်ကောင်းမှာပဲချမယ်ဆိုတဲ့ရွေးချယ်မှုမျိုးမရှိဘူးတိကျတဲ့ရွေးချယ်မှုမျိုးရှိတဲ့အတွက် non specific immune system မွေးကြရရှိတယ်တော့တို့တွေးထဲမှာ tissue တွေထဲမှာတကောင်းရှိနေတာမွေးကြရရှိတာမဟုတ် innate immunity လို့လည်းခေါ်တယ်အဲ့တော့ဘယ်သူတွေတော့ဆိုရင်neutrophil တွေ monocyte macrophage တွေ lymphocyte တွေ eosinophils တွေနော်ညသောပြည့်ဒီကဝင်တာ infection က bacteria ဆိုရင် neutrophil ကအရင်လာချ virus ဆိုရင် lymphocyte တွေကအရင်လာချ parasite တွေဆိုရင် eosinophils တွေကအရင်လာချတယ်ချပြီးတော့မှသူတို့တွေကမျိုးတာပေါ့နော်ဒီအကောင်ကိုမျိုးထည့်လိုက်တယ်ပိုးကောင်ကိုမျိုးထည့်လိုက်တယ်ဥပမာဆိုရင်မျိုးနိုင်တဲ့ cell တွေကို phagocyte တွေလို့ခေါ်တယ်အဲ့တော့ဘယ်သူတွေကမျိုးနိုင်လို့ဆိုရင် neutrophil နဲ့မျိုးနိုင်တာပဲပြီးရင်နောက်တစ်ခု monocyte macrophage ဒီကောင်တွေကလည်းမျိုးနိုင်တယ်နော်အဲ့တော့နောက်တစ်ခု lymphocyte မှာတော့သူက T ရှိတယ် B ရှိတယ်နော်အဲ့တော့ B lymphocyte တွေကမျိုးနိုင်တယ်အဲ့တော့မျိုးပြီးရင်သူကဘာလုပ်တော့ဆိုရင် T lymphocyte ကိုတွားပြီးတော့ပြတာကို presenting လို့ခေါ်တယ်အဲ့တော့မျိုးထားတဲ့ပိုးကောင်ကိုမျိုးလိုက်တယ်ဘိုက်ထဲမှာသူကအပိုင်းဖြတ်တာပေါ့နော်အဲ့လိုဖြတ်တာကို processing လုပ်တယ်လို့ခေါ်တယ်လုပ်ပြီးတာနဲ့သူကသူ့ရဲ့ cell membrane ဒီလာပြတဲ့ကောင်သူ့ရဲ့ cell membrane ပေါ်ကိုတင်လိုက်တယ်ဘာနဲ့တင်တော့ဆိုရင် MHC နဲ့တွဲပြီးတော့တင်တယ် MHC major histocompatibility complex ပေါ့နော် MHC နဲ့တင်ပြီးတော့ဘယ်သူ့ကိုသွားပြအောင်ဆိုရင် T lymphocyte ကိုသွားပြီးတော့ပြတယ်အဲ့တော့ T lymphocyte ကိုပြလိုက်တဲ့အခါမှာ T lymphocyte မှာသူက2မျိုးရှိတာ CD4 positive T lymphocyte နဲ့ CD8 positive T lymphocyte CD4 positive T lymphocyte ကိုပြခြင်းပြီဆိုရင်စောနာတို့ပြောတယ် MHC လေးနဲ့ပေါင်းပြီးတော့ပြတယ်လို့ပြောတယ်လေနော် major histocompatibility complex MHC မှာသူက1ရှိတယ်2ရှိတယ် type 1ရှိတယ် type 2ရှိတယ် MHC 1ကိုပြခြင်း CD8 ကိုပြခြင်း MHC 1နဲ့ပြရတယ် CD4 ကိုပြခြင်း MHC +2 နဲ့ပြရတယ်အဲ့တော့တို့ကနှစ်ခုမြောက်ရင်8ရရတယ်CD4 ကိုပြခြင်း MHC class 2 4နဲ့8 CD8 ကိုပြခြင်း MHC class 1 8တယ်8မြောက်ရင်8ပဲရရတယ်နော်အဲ့တော့ CD8 ကိုတွားပြီးတော့ပိုးကောင်လေးကိုပြလိုက်ပြီကျွန်တော်တို့ဒီထဲကိုဘယ်သူကပြတာအောင်ဆိုရင် non specific immune system ကမွေးကြရပါတဲ့ innate immunity ကတွားပြလိုက်တဲ့အခါမှာ T ကိုပြလိုက်ပြီဆိုတာနဲ့ specific ဖြစ်သွားပြီတိကျသွားပြီဒီပိုးမှာဒီပိုးပဲချတော့မှာကျန်တဲ့ပိုးကိုမချတော့တိကျသွားလို့ specific immune system လို့ခေါ်တယ်လောက်ယူထားတာမလို့ adaptive လို့လည်းခေါ်တယ်လောက်ယူထားတာမလို့ acquired immunity လို့လည်းခေါ်တယ်ဆောနာတော့ non specific ကြတော့မွေးကြရပါတာမလို့ innate immunity လို့ခေါ်တယ်အဲ့တော့ MHC နဲ့ပြတယ် CD8 ကိုပြရင် MHC class 1နဲ့ပြလိုက်တဲ့အခါမှာ CD8 ဆဲကအဲ့ဒီပိုးကောင်ကိုယ်တိုင်သွားပြီးတော့ချတော့တာပိုးကောင်ကိုယ်တိုင်သွားပြီးချအဲ့ကြောင့်မလို့ CD8 ကိုကိုယ်တိုင်သွားတွယ်တယ် cytotoxic T cell လို့ခေါ်တယ် CD4 ကကြတော့အဲ့လိုပြေးမသွားဘဲနဲ့သူက TH1 TH2 ဆိုပြီးနှစ်ခုကွဲသွားတယ် TH1 က helper T cell နော် helper T cell 1 helper T cell 2အဲ့တော့ TH1 ကဘာထုတ်လို့ဆိုရင် interleukin 2 နဲ့ interferon ခါမှာထုတ်တယ် TH2 ကဘာထုတ်လို့ဆိုရင် interleukin 4 5မှတ်နိုင်6 10 13 TNF alpha tissue necrosis factor တွေထုတ်တယ်အဲ့တော့ TH1 က interleukin 2ထုတ်တယ် interferon ဂါမာထုတ်တယ်အထူးသဖြင့် interferon ဂါမာက macrophage တွေဒီ monocyte macrophage တွေသွေးထဲမှာဆို monocyte tissue ထဲမှာဆို macrophage ဒီကောင်လေးကို interferon အများကြီးခေါ်လိုက်တာဒါပေမဲ့ဒီကသိထားမှာမတူတာကစောနာအပေါ်မှာပြောခဲ့တဲ့ monocyte macrophage ကကြောင့် non specific ဘာကောင်းမဆိုချမှာဘာပိုးလာချမှာအခုညီကရဲ့ interferon ခေါ်လိုက်တဲ့ monocyte macrophage ကကြတော့သူ့ကိုလာပြထားတဲ့ antigen လေးအဲ့ဒီ antigen လေးပါတဲ့ပိုးကိုပဲချမှာကျန်တဲ့ပိုးကိုမချဘူးအဲ့တော့တိကျသွားပြီဖြစ်တဲ့အတွက်ဒီ monocyte macrophage ကကြတော့ specific immune system မှာ monocyte macrophage အဲ့တော့ macrophage တွေ monocyte တွေအများကြီးရောက်လာပြီးတော့ cell တွေပိုးကောင်ရဲ့ဘေးနားမှာ monocyte macrophage ကဝိုင်းထားလိုက်ရင်
သူကအလုံးလေးဖြစ်သွားတဲ့အတွက် granuloma လို့ခေါ်တယ် TH2 cell ရော TH2 cell ကတော့ interleukin 4-5 ထုတ်တယ်အဲ့တော့ interleukin အထူးသဖြင့် interleukin 4 ပေါ့သူက B lymphocyte ကိုလှမ်းပြီးတော့ခေါ်တယ် B lymphocyte က plasma cell ပြောင်းသွားတယ် plasma cell ပြောင်းသွားရင်ဘယ်လိုဖြစ်သွားအောင်ဆိုရင်သူ့ရဲ့ nucleus ကဘေးကိုကတ်သွားတာဟုတ်နော် B lymphocyte ဒီအစ nucleus အလယ်မှာပြီးရင် nucleus ကဘေးကိုစောင်းသွားရင် plasma cell လို့ခေါ်တယ်စောင်းရတဲ့ယူရချက်ကဒါတွေထုတ်လို့ immunoglobulin antibody တွေထုတ်တယ်အဲ့တော့ interleukin 4 ထုတ်ပြီးတော့သူက B lymphocyte တွေကိုခေါ်တယ် B lymphocyte က plasma cell ပြောင်းပြီးတော့ immunoglobulin တွေထုတ်တယ်အဲ့တော့ immunoglobulin ထုတ် B lymphocyte တွေကလည်းငါကြီးရဲ့ပိုးကောင်ရဲ့ဘေးမှာဝိုင်းနေတယ်အဲ့ဒီဝိုင်းအလုံးလေးကို granuloma လို့သူကခေါ်တယ်အဲ့တော့ပြောချင်တာ infection တွေဝင်လာရင်ပထမ non specific immune system နဲ့ပဲတွေ့တယ်မနိုင်တော့ဘူးခြေတွေမကောင်းဘူးဆိုရင်တော့ T ကိုသွားပြမယ် T ကိုသွားပြလာရင် specific immune system ဖြစ်သွားတယ်လောက်ယူထားတာမလို့ adaptive acquire လို့လည်းခေါ်တယ်အဲ့ဒီအချိန်မှာရောက်လာတဲ့ monocyte macrophage တို့ဟောဒီ B lymphocyte တို့ကကျတော့ specific ဖြစ်သွားပြီဒီပိုးမှာဒီပိုးပဲချမှာနော်အဲ့ဆိုတို့ဒီစကလုံးကိုနားလည်မယ်ထင်တယ် acute non specific ဆိုရင်ခုမှဖြစ်တဲ့ non specific immune system နဲ့ပဲတွေ့လိုက်တယ်ချလိုက်တယ် lymph node ရောင်းတယ်ဒါပဲနည်းနည်းလေးကြားလာပြီ chronic ဒါမဲ့လည်း TO မပြသေးဘူး non specific immune system နဲ့မှာပဲသုံးနေတယ်ဆိုရင်ဒါ chronic non specific lymphadenitis နော်အောက်က follicular hyperplasia paracortical lymphoid hyperplasia silent histiocytosis ဆိုတဲ့သုံးလုံးကိုတို့ခဏနေမှာရှင်းပြမယ်နောက်တစ်ခု chronic specific လို့ပြောလိုက်ရင်တော့တိကျသွားပြီဒါ T lymphocyte ကိုတွားပြီးတော့ပြလိုက်ပြီနော်ပြလိုက်ပြီးတဲ့အခါမှာ T lymphocyte ကနေ TH1 TH2 ကွဲပြီးတော့ဝိုင်းထားတယ် granuloma ဖြစ်သွားတယ်အဲ့တော့ဒီကောင်ဒီအခုလိုမျိုးတွားပြီးပြမယ် granuloma ဖြစ်မယ်ဆိုတာအချိန်ရတော်ကြာနေပြီအဲ့တော့ chronic specific lymphadenitis ဒါနော်အဲ့တော့တို့ဒီ infections of lympho-reticular system ဒီသုံးခုကိုတစ်ခုချင်းစီပြောသွားမယ်ပထမတော့ acute non-specific lymphadenitis နာမည်အတိုင်းပဲ acute သိမကြသေးဘူး non-specific immune system ကိုလည်းသုံးသွားတယ်အဲ့ဒီမှာပါတဲ့ non-specific immune system မှာပါတဲ့ cell တွေက bacteria ဝင်လာရင် neutrophil ပေါ့နော် neutrophil တို့ပြီးရင် myomet ကောင် macrophage lymphocyte monocyte နော် virus တွေဆိုရင် lymphocyte က T ရှိတယ် B ရှိတယ်နော် B lymphocyte တွေအများစုပေါ့ T ဆိုပြီး T lymphocyte ဆိုပြီးသူကဒီ T နဲ့မတူတာဟောဒီ T က NK ဗျ natural killer cells တွေ natural killer T cells တွေနော်နောက်တစ်ခုက eosinophils စသဖြင့် lymph node ကြောင့်လေ lymphadenitis ဘယ်သူကြောင့်ဖြစ်တာတော့ microbial agent ပိုးကောင်ဝင်လာလို့နော်ပိုးကောင်ဝင်လာလို့ပြီးတော့ပိုးကောင်သူတို့စီကနေ toxin တွေထုတ်လို့ cell debris ဆိုတာ cell အညစ်အကြေးတွေ foreign matter ဒီအပြင်ကနေဝင်လာတဲ့မြည်သည့် foreign ပစ္စည်းမဆိုပေါ့ဒါမျိုးပစ္စည်းတွေဝင်လာပြီဆိုရင်ခုမှဝင်ရင်အရင်ဆုံး non specific နဲ့တွေ့မယ်ခုမှဖြစ်တဲ့အတွက် acute ဒီကနေ့ငါ့ရဲ့ infection ကသွားဥပမာဒီကသွားဖို့စားတယ်ဒါမှမဟုတ်အာသီးရောင်တယ်တောက်ဆော့အဲဆိုရင်ဘယ် lymph node ကြောင့်လို့ဆိုရင်သူတို့နာမှာရှိတဲ့ cervical lymph node ကြောင့်ပဲဒီကနေ့ငါ့ကြီးဖြစ်တာ upper extremities ဒီခြေလက်နှစ်ဖက်ပေါ့လက်နှစ်ဖက်ဆိုရင်ငါကြီးဂျိုင်းရ lymph node ရောင်တယ်ဒီကနေ့ခြေထောက်ဆိုရင်ပေါင်ဝ lymph node inguinal နော်ပေါင်ကျန် lymph node ရောင်တယ်ဒီကနေ့ငါကြီးကဖြစ်တာ acute appendicitis ဥဝတ္တကြောင့်လားဆိုရင်သူ့ဘေးနားမှာရှိတဲ့ mesenteric lymph node mesenteric ဆိုတာ mesentery ဒီ intestine ကိုဆွဲထားတဲ့ mesentery အဲ့ဒီမှာရှိတဲ့ lymph node တကယ်လို့ပိုးက systemic virus ဝင်လာပြီး bacteremia ဆိုတာသွေးထဲမှာ bacteria တွေအများကြီးဖြစ်သွားတယ်အဲ့တော့ပြောချင်တာကတော့ virus တွေတကူလုံးဝင်တာမျိုးလို့ဒါမှမဟုတ်ရင်သွေးထဲမှာတကူလုံး bacteria တွေဖြစ်သွားတာမျိုးတကူလုံးကိုရောက်သွားရင်တော့တကူလုံးမှာရှိတဲ့ lymph node တွေရောက်တယ်အဲ့ဒါကိုကျတော့ generalized lymphadenopathy ပတ်တိဆိုတာယောဂ lymphadenopathy ဆိုတာ lymph node ကိုပြောတာ generalized ဆိုတာတကူလုံးနော်အဲ့တော့ပိုးကောင်တွေ virus bacteria တွေ virus တွေတကူလုံးရောက်ရင်တော့တကူလုံးရောက်မှာပေါ့အဲ့တော့တို့အခုပြောနေတာ acute non-specific lymphadenitis အဲ့တော့ morphology ကြည့်အောင် morphology ဆိုတဲ့ခေါင်းစဉ်အောက်မှာနှစ်ခုပါတယ်မျက်စိနဲ့ဒီတိုင်းကြည့်ရင် groups microscope အောက်မှာကြည့်ရင် histo အဲ့တော့ groups ကြည့်လိုက်ရင် lymph node ကြီးကရောင်နေတာဖြစ်ခြင်းကြောင့်ဆိုလန်ဖောင်းနေမယ် gray red နေရောင်ဖြစ်နေမယ် inflammation ဆိုကြတဲ့ကသူက vasodilatation နဲ့ increased vascular permeability ကိုအဲ့တော့ vasodilatation ဆိုတော့သူ blood flow တွေများပြီးနီးနေမှာပေါ့
and got ဆိုတာကျတော့ဖောင်းနေတာနော် microscope ကြည့်အောင်အဲ့ဆို microscope ကြည့်အောင်ဘယ်လိုမြင်မလဲတဲ့ဘယ်လိုမြင်မလို့ဆိုတော့ဒီပုံကြည့်လိုက်ဟိုဒါ lymph node တစ်လုံးပေါ့နော် lymph node ဒါတစ်ခုတော့ lymph node တစ်လုံးအဲ့တော့ထုံးစံတာအပြင်ပိုင်းက cortex အတွင်းက medulla cortex မှာဒီ lymphoid follicle တွေရှိမယ်ဒါပေမဲ့ lymphoid follicle တွေကအားလုံးရောနေပြီမသိတာတွေ့လားနော်ဒါတွေအကုန်လုံးကလည်းဒီ lymphoid follicle တွေအလဲကဒီ B တွေနေမယ် B နားတွေက T တွေနေမယ်ဒါလေးကသွေးကြောတွေ cortex မှာလည်းသွေးကြောတွေရှိတယ် medulla မှာလည်းရှိတယ်အဲ့တော့ sinus တွေသွေးကြောတွေရဲ့ဘေးမှာငုတ်တုတ်ထိုင်နေတာလရာဆဲတွေလို့သူပြောခဲ့တယ်နော် macrophage တွေ monocyte တွေပြီးရင်ဒါတွေကသွေးကြောတွေဖြစ်တဲ့အတွက်သွေးကြောကို line လုပ်တဲ့ cell endothelial cell အဲ့တော့ endothelial cell တွေလည်းဒီမှာရှိတယ်ဒါက normal အခုကပြဿနာပိုးဝင်လာတာ infection ဝင်လာတာနော် infection ဝင်လာတဲ့အခါမှာဘယ်လိုတွေဖြစ်ကုန်လို့ညီကဒီပုံနဲ့နားရှည်ကြည့်ဒီမှာတော့ကျတော့ lymphoid follicle တွေကကောင်းကောင်းမမြင်အောင်ဒီကိုရောက်တော့ဒီမှာအလုံးတွေဒါတွေက lymphoid follicles တွေပြီးရင်အလုံးတွေကအသေးတွေလည်းရှိတယ်အကြီးတွေလည်းရှိတယ် site အကြီးတွေရောအသေးတွေရောဟုတ်နော်အဲ့တော့ပြောချင်တာ lymphoid follicle တွေထင်ရှားလာတယ်အဲ့ဒါကို prominent လို့ခေါ်တယ် prominent lymphoid follicle ဒီမှာတော့ lymphoid follicle တွေ normal မှာတော့မထင်ရှားဘူးပိုးမဝင်တော့ဟုတ်နော်ဒီကောင်တွေကို primary follicle တွေလို့ခေါ်တယ်အခုလိုမျိုးထလာတဲ့ run လာတဲ့အလုံးတွေကို secondary follicle တွေလို့ခေါ်တယ်သူတို့တွေဒီဘက် normal မှာရှိတဲ့အလုံးနဲ့မတူတာအလဲကောင်ကနည်းနည်းလေးအကြောင်ဖြော့ပြီးတော့ဘေးနားလေးကရင့်ပြီးတော့နော်ခလယ်ကဟာတွေကတိတာတယ်ခလယ်မှာစပြီးတော့သူတို့တွေကဆဲတွေကထပြီးပွားလာခလယ်မှာဆဲတွေပွားလာအဲ့တော့စပြီးအညောက်ပေါက်ဆဲတွေပွားလာတာကိုခလယ်ကို germinal center လို့ခေါ်တယ်အဲ့တော့ germinal center မှာ B တွေအဓိကရှိတာပေါ့နော်ဘေးနားတွေကတော့ T တွေရှိတာအဲ့တော့ပြောချင်တာ normal ဒီမှာတော့ primary follicle တွေအခုထွက်လာတဲ့အကြီးသေးတွေက secondary follicles တွေပြီးရင်သူတို့ရဲ့ခလယ်မှာ germinal center ရှိတယ်အဲ့ဒါတွေသိရမယ်ဒါဘာကြောင့်ဒီလိုဖြစ်သွားရလဲဆိုရင် infection ဝင်လို့ပိုးဝင်လို့အခုမှဝင် acute အဲ့တော့ငါကြီးဒီဟာကိုချက်ပြီးအကြီးချက်ပြီးတော့ကြည့်ရင်ဘာတွေဆဲဘာဒီကဆဲတွေတွေ့ရမှာဆိုရင် acute ဖြစ်တဲ့အတွက် neutrophil တွေအများစုတွေ့ရလိမ့်မယ်ပြီးရင်ငါကြီးဒီမှာထပ်ပြီးအကျယ်ချက်ကြည့်ရင်ဟော်ရီလုံးလေးဒါလေးတွေက mitosis တွေလို့ခေါ်တယ်ဆဲတွေတအားပွားတာ mitosis တွေဒါ mitosis နော် nucleus တွေကပွင့်နေတယ်လို့တို့ကတော့ပတိုမာတော့ပွင့်တယ်လို့သုံးတာနော်ဒီလိုပန်းပွင့်နေလို့ပွင့်နေတယ်ဆိုလိုတာဘာလို့ဆိုရင်ညီငယ်ရဲ့ဆဲတစ်လုံးကပွားတော့မယ်ဟဲ့ဆိုရင် chromosome တွေကဟိုဘက်ဒီဘက်23 centriole တွေကဆွဲလိုက်တဲ့အတွက် prophase တို့ metaphase တို့ anaphase တို့ဒါမျိုးတွေဖြစ်ကုန်တာအဲ့တော့ chromosome တွေပြန့်ကျဲသွားတယ်နော်ဒီပုံလေးဒါဒီလိုလေးတွေနော်အဲ့ဒါဘာဖြစ်နေအောင်ဆိုရင် mitosis ဆဲပွားနေတာ mitosis figures တွေတွေ့တယ်လို့သူကပြောတာနော်အဲ့တော့ဒါကိုပဲသူကစာရေးထားတယ် prominent lymphoid follicle secondary follicle တွေပေါ်လာတာပေါ့နော် with large B germinal center ပေါ်လာတဲ့ခလယ်ကဒီ follicle ခလယ်ဟာလေးတွေကပေးပူဖြစ်တယ်နော်ပြီးရင်အဲ့ဒီမှာ mitotic figures တွေအများကြီးပဲ mitosis တွေအများကြီးပဲငါဒီတေချာကြည့်ရင်သွေးကြောတွေရဲ့ဘေးမှာလရာဆဲတွေထိုင်းနေတယ်လရာဆဲတွေထဲမှာဘာတွေပါလို့ဆိုရင် particulate debris of bacteria origin bacteria တွေတေပြီးတော့အပိုင်းပိုင်းပြတ်ရင် bacteria တွေရဲ့အပိုင်းပိုင်းပြတ်တွေလရာဆဲကစားထားတယ်နောက်တစ်ခုဒိုးတွေရဲ့ cell necrotic cell ဥပမာဆိုရင် acute ဆိုတော့အခုပြောတာ acute ဆိုတော့ neutrophil တွေတေသွားမယ် necrotic cell လို့ခေါ်တယ်အဲ့ necrotic cell တွေတေသွားတဲ့အပိုင်းစားတွေကိုလည်းလရာဆဲကမြူထားတယ်ပြီးရင် necrosis of centers of follicle ရဲ့ center မှာတဲ့ separated mass of entire lymph node ကြီးရတဲ့ဒီပြည်ရည်နဲ့ဖြစ်နေပါတယ်တဲ့ပြောချင်တာငါကြီးရဲ့ lymph node ထဲမှာ neutrophils တွေအများကြီးပဲအဲ့ neutrophil တွေကချတယ်တေသွားရင်ပြည်ဖြစ်တယ်အားကြောင့်လို့ငါကြီးရဲ့ဒီ follicle lymph node မှာရှိတဲ့ follicles တွေရတဲ့အလယ်မှာပြည်ရည်နဲ့လို့ပြောတာအဲ့တော့ pyogenic organisms pyo ဆိုတာပြည် genic ဆိုတာဖြစ်စေတော့အဲ့တော့ပြည်တွေကိုဖြစ်စေတဲ့ organism ဆိုတော့ဒါ bacteria တွေနော်အဲ့ဒါပဲstaphylococcus နဲ့ streptococcus ပေါ့ညီငယ်တို့ micro ကဒီပင်ရမယ်အကောင်နှစ်ကောင်အဲ့ဒီကောင်တွေကပြည်တာဖြစ်စေတာ pyogenics နော်အဲ့တော့ဘာတွေမြင်ရမလို့ neutrophil တွေမြင်ရမယ်နော် neutrophil လည်း infiltrates အများကြီးပဲတဲ့ neutrophil တွေက nucleus neutrophils နော်နောက်တစ်ခုက sinusoidal lining cell sinusoid ဆိုတာ sinus တွေကိုပြောတာပဲသွေးကြောတွေပဲသွေးကြောတွေကို line လုပ်တဲ့ cell ဆိုတော့ငါကြီးက anatomy ကျွမ်းရင်ချက်ချင်းသိသွားတယ်သွေးကြောကို line လုပ်တာ endothelial cell အဲ့တော့ endothelial cells တွေဘာဖြစ်နေလို့ကြီးလာမယ် hypertrophy နော်အဲ့တော့ inflammation ဖြစ်တဲ့နေရာမှာဆိုရင် endothelial cells တွေက
ဒါ knowledge တစ်ခုအနေနဲ့မှတ်ပါနော်ပြန်လဲတုတ်ပြန်တဲ့အနေနဲ့ reactive အနေနဲ့သူကထွားကြီးလာနော်ကြီးလာပြီးထောင်ဖြစ်လာတယ် become cooperative often undergo hyperplasia ဒါခါလေးပွားတယ်အဲ့လိုသိရရနော်ဒီတွေးကြောလိုက်လို့တဲ့ cells တွေကဘာကြောင့်လို့ဆိုရင် inflammation ဖြစ်နေလို့ဒါ microscope ကြည့်ရင်တို့ပြောတဲ့ normal မှာဆိုဒီလိုပုံ abnormal ဆိုရင်ဒီလိုတွေတွေ့မယ် acute non-specific lip adenitis ခလျာပေးဦးဖြစ်နေတဲ့ပေးဦးဆန်တာနော် mitotic figures တွေအများကြီးတွေ့တယ်ဒါလေးသိရမယ် clinical features ဆိုတာ sign and symptom တွေပေါင်းထားတာ clinical features လို့ခေါ်တယ်ယောဂလက္ခဏာပေါ့ sign နဲ့ symptom sign ဆိုတာဆရာဝန်ကရှာလို့တွေ့တဲ့လက္ခဏာ symptom ဆိုတာလူနာပြောတဲ့လက္ခဏာဒါတွေကိုစုထားတာ clinical features အဲ့တော့လူနာဘာပြောမလို့ဆရာဝန်ကဘာတွေစမ်းပြီးမလို့အောက်မှာဆက်ရေးထားတယ်လင်းနှုတ်ကြီးမယ်ဒါဆရာဝန်ကစမ်းတယ်လူနာပြောတာလည်းဖြစ်ပေါ့နော်နောက်တစ်ခုထိလိုက်တာနဲ့နာတယ် tenders to death ဘာဖြစ်လို့လဲဆိုတော့လင်းနှုတ်မှာကပ်ရှူးပါတယ်တကယ်လို့ငန်းကြီးကလင်းနှုတ်ကြီးရောင်ပြီးဟဲ့ဆိုရင်လင်းနှုတ်ကကြီးလာတယ်ဒီ set တို့ inflammation မှာတင်ရလိမ့်မယ်ရောင်ပြီးဟဲ့ဆိုရင် inflammation မှာသူက vasodilatation increased vascular permeability နဲ့ edema ရည်တွေတို့ကတော့မြန်မာလိုတော့မန်းရည်တွေပေါ့မန်းရည်တွေထွက်တဲ့အတွက်မန်းရည်တွေကြောင့်လို့လင်းနှုတ်ကြီးတင်းလာအကျုပ်မှာအဲ့တော့တင်းလာပြီးတော့ထိလိုက်တာနဲ့နာတယ်အဲကြောင့်မလို့consequences of distension of capsule ပြီးရင်ငါကြီးဝင်တာဘက်တီးရီးယားဆိုရင် neutrophil တွေရေးချမယ်ပြည်တွေဖြစ်မယ် abscess formation ပြည်တွေဖြစ် fluctulant ဆိုတာညီငယ်လက်ကလေးနဲ့ဖိလိုက်ရင်ရေဘောလုံးလေးပေါ့တို့တွေဟိုဘောလုံးကိုရေထည့်လိုက်ပြီးတော့မျက်စိလေးပိတ်ပြီးတော့နှိပ်ကြည့်လိုက်နော်အဲ့ဒါမျိုးတုံနဲ့နေတာဒါ flatulence လို့ခေါ်တယ်ဒါ therapy ကစမ်းပြီးပြောပြပါလိမ့်မယ်နော် overlying skin is red ငါကြီးအရေပြားနီးနေတာပဲအဲ့ဒီ lymph node အပေါ်အရေပြားနီးနေတယ်ဘာကြောင့်လဲ inflammation ရောင်းနေလို့နော် inflammation ဖြစ်နေရောင်းနေနာပူရှိတာဟုတ်နောက်တစ်ခု sometimes penetration of infection into skin surface တခါလေးမှာဒီ lymph node ကနေတစ်စက်ဥမာညီငယ်ကသွားနေပြီးတော့ပိုးဝင်တယ်ဆိုကြပါစို့အဲ့ဆိုရင် cervical lymph node ကြီးလာပြီးအဲ့ lymph node ကတိတ်ဆိုးလာရင်အရေပြားหนีရဲလာမယ်နောက်ကျအရေပြားပေါ်ဒီပေါက်ထွက်သွားပြီးတော့ပြည်တွေကအဲ့ဒီအရေပြားပေါ်ကနေတောက်နဲ့ထွက်လာတယ်အဲ့ဒါကို draining sinuses suppurative necrosis of lymph node လို့လည်းခေါ်တယ်အဲ့ဆိုရင်တို့တွေ chronic ကိုသွားရအောင် chronic ဒါပေမဲ့ T lymphocyte ကိုမပြသေးပဲနဲ့ non specific immunity တတိယဖြစ်ပြောရင် innate immunity နဲ့ပဲ lymph node တွေရောင်းနေတော့တယ်အဲ့တော့ pattern 3ခုတွေ့လိမ့်မယ်တဲ့ chronic ဒါကြာသွားပြီပေါ့အချိန်ကြာသွားရင်အောက်ပါ3မျိုးတွဲပြီးတွေ့ရနံပါတ်1 follicular hyperplasia follicle တွေပွားတယ် follicle တွေဆိုတာတို့တွေဒါ lymph node တစ်ခုကိုပြထားတယ်ဒီမှာ lymphoid follicle အကြီးသေးဆောနာ acute မှာတော့တွေ့ခဲ့တာအကြီးသေးနော် secondary follicles တွေလို့လည်းခေါ်တယ်အခုကျတော့အကြီးသေး follicles တွေကအများကြီးပဲဖြစ်သွားတာအများကြီးပဲအဲ့တော့ဒါဘာဖြစ်တာလဲဆိုရင် follicle တွေပွားလာ follicular hyperplasia တနည်းအားဖြင့်ပြောရင် follicle ဆိုရင် B တွေများတာပေါ့ B lymphocyte တွေဒါပွားတယ်နံပါတ်2 paracortical lymphoid hyperplasia paracortical ဆိုရင် T တွေလေအဲ့တော့ T တွေဒါပွားမယ်ပြောချင်တာ B တွေဒါပွား T တွေဒါပွား sinus histiocytosis sinus ဆိုတာတွေးကြောမှာရှိတဲ့ histiocyte ဆိုတာ monocyte macrophage ကိုပြောတာပဲနရာဆဲတွေကိုပြောတာပဲသူ tissue ထဲမှာနေ histiocyte ကိုနာမည်ပြောင်းခေါ်တာတူတူပဲ monocyte ပဲ macrophage ပဲဒီကောင်တွေကလည်းထပွားတယ်အဲ့တော့ sinus histiocytosis သူကြတော့ cytosis လို့ခေါ်တာနော်အဲ့တော့ဒီ3ချက်ကတွဲတွေ့လိမ့်မယ်ဘယ်အခါမှာ chronic ဖြစ်သွားတဲ့အခါမှာအဲ့တော့ follicular hyperplasia follicle တွေပွားတယ်တနည်းအားဖြင့်ပြော B တွေအများစုပွားတယ်နော်အဲ့တော့သူကလည်းရေးထားပါတယ် activate B cell B cell တွေ activation ရပြီးတော့တဲ့ဒါပွားတာတဲ့ chronic ဖြစ်သွားပြီ chronic infection with microbes အဲ့တော့သူကပြောတယ်ဘယ်လို cause တွေလဲတဲ့ specific cause ဘယ်လို cause တွေကြောင့်လို့ဘယ်လိုအကြောင်းအရာတွေကြောင့်လို့ follicular hyperplasia တွေဖြစ်တတ်တယ်လေတဲ့ဖြစ်တတ်တယ်လို့ဆိုတော့ဒါငါကြည့်လို့မှတ်ပြီးတော့ rheumatoid arthritis ဒါတို့ autoimmune အခန်းမှာလည်းပြောပြမှာပေါ့နော် rheumatoid arthritis ဆိုတာကိုယ်ဆဲကိုပြန်တိုက်တဲ့ယောဂနော်ကိုယ်ဆဲကိုပြန်ပြီးတော့ချရန်သူမှတ်ပြီးတော့ဥပမာဆိုရင်ဟိုဒီ rheumatoid ဆိုတာ acid တွေမှာနော် joint တွေမှာ joint တွေကအမှန်ဆိုရင်ကိုယ်ဆဲဒါပေမဲ့ရန်သူမှတ်ပြီးတော့ immune cell အထူးသဖြင့်ဒီ B
B cell B cell B lymphocyte ကတော့ antibody ထုတ်ပြီးတော့အဲ joint cell တွေ joint ကိုတွားပြီးတော့တိုက်တာအဲ့ဒါ rheumatoid arthritis အဲ့ဒီဒီမှာ follicular hyperplasia တွေ့နိုင်တယ်လို့ပြောတာနောက်တစ်ခုက toxoplasmosis toxoplasma guardiae လို့ခေါ်တယ်ဒါဒီ parasite ပေါ့နော် parasite protozoa ပေါ့အကောင်ကဒါ micro တင်နေမယ်အဲ့ဒီအကောင်တွေကိုချပြီးခေဆိုလဲ B lymphocyte တွေဒါပွားတယ်နောက်တစ်ခုက AIDS အစောပိုင်းနော် AIDS ကကျတော့ HIV ဆိုတဲ့ virus ကြောင့်မလို့ဖြစ်တာခုခံကြဆင်းနေတဲ့ virus HIV ကယောဂ AIDS ကိုဖြစ်စေတယ် acquired immune deficiency syndrome အဲ့အစောပိုင်းတွေမှာ B တွေကပွားနိုင်သေးတယ်နောက်ပိုင်းကျတော့မပွားနိုင်တော့အဲ့တော့ပြောချင်တာ follicles တွေတားပွားတာမျိုးတွေ့နိုင်တဲ့ cause တွေကိုပြောပါဆိုရင်ဒါဥပမာလေး၃ခုပြောလိုက်တာကဲနောက်တစ်ခု paracortical lymphoid hyperplasia ဒါကတော့ T တွေအဓိကပွားတာပေါ့သူကလည်းဒီမှာရေးထားတယ် microbial agent ဆို antigen that stimulate T cell T cell ကိုတွားပြီးတော့ဆွာလို့တဲ့ပိုးကောင်နော်ကျန်တဲ့ T တွေပွားနိုင်တဲ့ပိုးကောင်မဟုတ်ဘဲနဲ့ပေါ့ကျန်တဲ့ဟာတွေရောရှိသေးလားပေါ့ T တွေပွားနိုင်တဲ့ဟာမျိုး paracortical lymphoid hyperplasia တွေ့နိုင်တဲ့ဟာမျိုးအဲ့ဒါဘယ်အခါမှဆို vaccination ကာကွယ်ဆေးထိုးရင် against certain viral disease မှာဆိုရင်မန်ဒီယာ B ပိုး hepatitis B ဆိုရင်ဒီကောင် virus အဲ့တော့ B ပိုးကာကွယ်ဆေးထိုးမယ်နော်ဒါမျိုးပေါ့အဲ့လိုကာကွယ်ဆေးတွေထိုးတာမျိုးကာကွယ်ဆေးထိုးတဲ့အခါမျိုးတွေမှာတို့တွေကဒီ virus ရဲ့ပိုးကောင်ရဲ့ antigen လေးကိုနည်းနည်းလေးတို့ဒီဟွာတွေကိုထိုးထည့်လိုက်တာကိုခန္ဓာကိုယ်တွေကိုထိုးထည့်လိုက်တယ်အဲ့တော့ virus ရဲ့ antigen လေးဖြစ်ခြင်းကြောင့် virus ဆိုရင် lymphocyte တွေအဓိကလာချမှာအဲ့တော့ T cell တွေနော်ထပြီးတော့ပွားတာနောက်တစ်ခုက acute viral infection virus ရဲ့နာမည် Epstein-Barr virus ပေါ့နော် virus ကဖြစ်စေတဲ့ရောဂါ infectious mononucleosis လို့ခေါ်တယ် mononucleosis ဆိုတဲ့အတိုင်းပဲ osis ဆိုတာရောဂါ mononucleo ဆိုတာ mononuclear cell ဆိုတာဒီ lymphocyte တွေကိုပြောသူက nucleus တစ်လုံးနဲ့ရှိတာအဲ့တော့ paracortical lymphoid hyperplasia ဖြစ်စေတယ်နောက်တစ်ခုကတော့မုတ်တုထိုင်နေတဲ့ letter cell တွေပွားတာနော် sinus histiocytosis လို့ခေါ်တယ် reticular hyperplasia လို့လည်းခေါ်တယ်အဲ့တော့သူကရောတဲ့ဘယ်ခါမျိုးတွေမှာဒီပိုးဝင်ပြီးတော့ပဲပွားတာလားနောက်ထပ်တခြားဘယ်ဟာတွေမှာလဲဒီ sinus histiocytosis တွေ့နိုင်လို့ဆိုရင် cancer cell က lymph node ကိုရောက်လာတာ cancer cell ကဒီ efferent arterioles efferent lymph vessels တွေကနေတစ်ဆင့်သူကဝင်လာတာ example ပြောဆိုရင် CA breast လို့ပါမျိုး cancer cell ကဝင်လာတာဝင်လာရင်အဲ့ဒီသွေးကြောနိုင်ရဘေးမှာမုတ်တုထိုင်နေတဲ့နော်သွေးကြောတွေရဲ့ဘေးတွေမှာမုတ်တုထိုင်နေတဲ့ဒီ letter cells တွေကထပြီးတော့ပွားပြီးတော့ cancer cell တွေကိုမျိုးတယ်အဲ့တော့ cancer cell တွေဝင်လာရင် sinus histiocytosis တွေ့တတ်တယ်လို့သူကပြောတာနော်အဲ့တော့ morphology ကြည့်အောင် morphology ကဘယ်လိုတွေ့မလဲဒိုဆောနာပြောခဲ့ပြီ follicular hyperplasia ဆိုရင်ဟောဒီဘက်ကပုံလို့ follicle တွေအများကြီးပွားတာနော်အများကြီးပွားအဲ့တော့ရှေ့မှာ acute တော့တို့ပြောခဲ့တယ်ပုံမှန်အတိုင်း normal မှာဆိုရင် primary follicle လို့ခေါ်တယ် infection ဝင်ပြီးတော့အများကြီးထပွားရင်အဲ့ဒီအလုံးတွေကို secondary follicle လို့ခေါ်တယ်နော် secondary follicles တွေအဲ့တော့ secondary follicles တွေမှာဘာတွေပါလို့ဆိုရင် prominence of large brown or oblong germinal center အဲ့တော့ရှေ့မှာပြောခဲ့တယ်ခက်လေယာ germinal center မှာ lymphocyte တွေ B lymphocyte တွေအများဆုံးပါတာပေါ့ with lymphocyte အဲ့တော့အဲ့ lymphocyte တွေအားတဲ့ in various stages of blood transformation အဲ့တော့ပြောချင်တာငါကြီးဒီ lymphocyte ဆိုတဲ့ site ဆိုတဲ့ mature cell မဖြစ်ခင်မှာဥပမာဆိုလူကြီးနဲ့လူငယ်ဆိုတာရှိသလိုပဲသူတို့ lymphocyte တွေကလည်း mature မဖြစ်ခင်မှာ immature blood cell lymphoblood ဆိုတာဖြစ်သေးတယ်အဲ့တော့ငါကြီးအဲ့ဒီ microscope နဲ့ဒီပွားလာတဲ့ secondary follicle ရဲ့အလဲကိုကြည့်လိုက်ရင်အငယ်တွေလည်းတွေ့မယ်အကြီးတွေလည်းတွေ့မယ် site တွေလည်းတွေ့မယ် blood တွေလည်းတွေ့မယ်ဒါပါနော်အဲ့တော့ဒီကတိထားမှာ lymphocyte တွေကသူက mature ဖြစ်သွားပြီဆိုတော့သူတို့ရဲ့ cell ကသေးတယ် nucleus ကလည်းသေးတယ် blood immature တွေကကျတော့ကြီးတယ်ကြီးတယ် cell site လည်းကြီးတယ် nucleus လည်းကြီးတယ်အဲ့တော့တို့တွေကစိုးကြည့်တဲ့အခါမှာ nucleus အကြီးတွေကိုဘယ်လိုပုံစံနဲ့မြင်နိုင်လဲဆိုတော့ dark zone တွေနဲ့မြင်နိုင်တယ် nucleus သေး mature ဖြစ်သွားတဲ့ lymphocyte တွေကိုကျတော့တို့တွေက LIJ တွေ light zone သူကအယောင်ဖြော့သွားပြီဘာလို့လဲသူက nucleus သေးသွားတယ် nucleus သေးသွားတော့ဆေးဆိုးတဲ့အခါမှာခက်သေးပဲဆိုတာအယောင်ဖြော့တယ်နော်ဟိုကောင် dark zone ကကျတော့ nucleus ကြီး blood cells တွေပေါ့နော် blood cells တွေအများစုရှိတဲ့နေရာ dark zone
lymphocyte တွေ mature cells တွေရှိရနေရကြ like so အဲ့တော့သူ့ရဲ့ဘေးမှာဘယ်သူတွေရှိတော့လဲ surrounded by ဆိုတာနော်ဘေးကနေပြီးတော့ဆယ်နေနေလေးကပတ်ထားတယ်တဲ့ columns of small reactive naive B lymphocyte naive ဆိုတာအခုမှအသစ်ဖြစ်လာတဲ့ mature ဖြစ်လာတဲ့ B lymphocyte တွေအဲ့တော့တို့ mantle zone ဆိုတာခဏလေးရှင်းပြအောင်နော်တရားလေးကိုကြည့်လိုက်ဒါ follicle တစ်လုံးပဲခလေက pink ဖြစ်နေတဲ့အတွက်ဒါ secondary follicle နော် secondary follicle အဲ့တော့ဒီ follicle တစ်လုံးရဟောဒီ B ပတ်လည်နားလေးကို mantle zone လို့ခေါ်တယ်တို့အခုပြောမယ် mantle zone ဒီ mantle zone နော်အဲ့တော့ဒီခလေကနေပြီးတော့ blood cell တွေ site cell တွေကစပြီးတော့အညောက်ပေါက်လာဂျာမနီဒီ germinal center ဆိုတာစပြီးအညောက်ပေါက်တဲ့ center လို့ခေါ်တာဒီခလေကနေစပြီးတော့သူက mature ကြီးထွားလာပြီးတော့ဟောဒီ mantle ကိုရောက်တဲ့အခါမှာ site တွေဖြစ်သွားပြီဒါပေမဲ့ဘယ်သူနဲ့မှမထိတွေ့ရသေးဘူးဘယ်ပိုးနဲ့မှမထိတွေ့ရသေးတဲ့အတွက် naive လို့ခေါ်တယ် NAIV naive နော်အဲ့တော့ဒီခလေအတွင်းထဲမှာတော့ light zone လည်းရှိတယ် dark zone လည်းရှိတယ် dark zone ကဒီ blood cells တွေနေတာ light zone က site cell တွေနေတာ site mature ဖြစ်တဲ့ဟာတွေနော်အဲ့တော့တို့ဒီမှာကြည့် dark zone ဒီဘယ်သူတွေနေတော့ဆိုရင် blood cell တွေနေတာသူတို့တွေကို central blast လို့ခေါ်တယ်ခလေမှာနေတဲ့ကောင်တွေကို central လို့ခေါ်တာ central blast light zone ဒီ B lymphocyte တွေနေတာသူတို့အလဲမှာတွေ့တာမလို့ central site သူတို့ကအလဲကနေမှဘေးကိုတဖြည်းဖြည်းရောက်သွားမယ်အဲ့ဒီဘေးစုံကိုကြာ mantle zone မှာ B lymphocyte တွေကဘယ် antigen နဲ့မှမထိတွေ့ရသေးနိုင်အဲ့တော့ဒီဘက်ကဒီအပြင်လေးကနိုင်နားလည်ပြီနော်အဲ့တော့ဒါ follicle လေးတစ်လုံးကိုအသေးစိတ်ပြောတာပေါ့အဲ့တော့တို့ဒီမှာကြည့်မယ်ဆိုရင် central site တို့ central blast တို့ blast ကြတော့စိတ်ရအကြီးတွေ nucleus ကြီးရတယ်အကြီးသူတို့ကြတော့ nucleus ကြီးတဲ့အတွက်မဲမဲကြီးတွေနော် dark zone central site က nucleus သေးသွားပြီ cytoplasm ပုံများလာပြီအဲ့တော့သူတို့ကကြတော့အယောင်ဖြော့တယ် light zone ပြည့်ကြီးကဒီမှာ cell အကြီးတွေတချို့အကြီးတွေမြားနဲ့ပြထားတယ်တွေ့လိမ့်မယ်အကြီးတွေ nucleus ကြီးကနဲတာကြီးပေါ့ဟိုကောင်လေးတည်းကြီးတယ်အဲ့ဒါလာဆဲပဲ macrophage ပဲသူတို့ကဝင်လာတဲ့အညစ်အကြေးတွေသေသွားတဲ့ cell တွေဒီ bacteria တွေစသဖြင့်တွေကိုအကုန်လုံးစားထားပြီးတော့အကြီးဖြစ်တယ်နော်အကြီးဒီမှာဆိုရင်အကြီးအဲ့ဒီကောင်လေးကိုကျတော့ tangible body macrophage လို့ခေါ်တယ်နော် tangible ဆိုတာဒီဘက်ပွားရောင်းနော်ပွားရောင်း cell သူ့ cytoplasm ပွားရောင်းဖြစ်နော်သူကဒီအညစ်အကြေးတွေကိုသူကစားထားတာနော်လာ cell အဲ့တော့တို့တွေပြန်သွားမယ်ဆိုရင် light zone dark zone နားလည်ပြီ phagocytic macrophage အဲ့တော့တားနေကိုစားထားတယ်လာ cell တွေဘာတွေကိုစားထားအောင်ဆို nucleus တွေတည်သွားတဲ့ cell တွေရဲ့ nucleus အညစ်အကြေးတွေကိုစားထားတာအဲ့တော့ nucleus တွေကိုစားထားတဲ့လာ cell ကို tangible body macrophage ဒါ chronic မှာတွေ့ရမှာနော်ယောဂလက္ခဏာဘယ်လိုလဲတဲ့မနာတော့ဘူးတဲ့တို့ acute မှာတော့ကြာတအားနာတယ် inflammation တအားဆိုးတယ်လက်နှုတ်ကြီးကတအားနေတင်းထောက်ပြီးတော့နာနေတယ် chronic နာတာရှည်သွားပြီဆိုတော့ဒီမန်းရည်တွေခေါ်တာပေါ့နော်အဒီမားရည်တွေကတော့နည်းနည်းရော့သွားတော့ကပ်ရှူးလေးရတယ်အရင်မတင်းတော့တဲ့အတွက်မနာတော့အဲ့တော့ acute ဆိုရင်နာတယ် chronic ဆိုရင်တိတ်မနာတော့ဒါဒီဇာတ်လေးကတော့ဘာကိုပြထားတာအောင်ဆိုတော့ reactive follicular hyperplasia lymphoma ဆိုတာလေ lymph node cancer ကိုပြောတာ lymph node cancer ဆိုးကြီးကိုပြောတာ reactive ဆိုတာပြန်လဲတုတ်ပြန်တဲ့အနေနဲ့ follicular hyperplasia ပွားတယ်ဆိုတာရိုးပိုးကောင်ဝင်တဲ့အတွက် lymph node ရောင်းလာတာကိုဆိုလိုတာ reactive follicular hyperplasia ဆိုတာပိုးကောင်ဝင်လို့ဒါမှမဟုတ်ရင်အကြောင်းတစ်ခုအကြောင်းလို့ဒီ foreign body တစ်ခုဝင်လို့ virus ဝင်လို့ follicle တွေပွားလာတယ်ကြီးလာတယ် lymph node ဖောင်းလာတယ်အဲ့ဒါကို reactive ပြန်လဲတုတ်ပြန်တဲ့အနေနဲ့ဖြစ်တာ follicular hyperplasia lymphoma က cancer lymph node တွေက cells တွေ lymphocyte တွေ cancer ဖြစ်သွားတာအဲ့တော့ cancer နဲ့ရိုး infection ပိုးဝင်တာနဲ့ကိုခွဲတာဒါဟုတ်နော်ရိုးပိုးဝင်တဲ့ infection နဲ့ cancer နဲ့ lymph node cancer နဲ့ခွဲတာခွဲမယ်ဆိုရင်နံပါတ်1 architecture နဲ့ခွဲရတယ် architecture ဘယ်လိုလဲဟောဒီပုံကြည့်လိုက်ဒီပုံမှာဆိုရင်ဒီဘက်ကဒီပုံဆိုရင်ဒါအလုံးတွေအကြီးသေးရှိတယ်တွေ့လားအကြီးသေးရှိတယ်အဲ့တော့အကြီးအသေး site တွေဒီ lymphoid follicle တစ်လုံးနဲ့တစ်လုံးကြားမှာ tissue တွေရှိတယ်ဒီအနီရောင်တွေအဲ့ဒါပြောဘယ်အခါမှာတွေ့တဲ့တုံးဆိုတော့ infection မှာတွေ့တယ် reactive follicular hyperplasia ပိုးဝင်လို့ဖြစ်တာ PRISA ဆိုတာထိမ့်သိမ်းထားတယ် interfollicular T cell zone and sinus swab interfollicular ဒါလည်း follicle တစ်လုံး
ဒါ follicle တစ်လုံး follicle တစ်လုံးနဲ့တစ်လုံးကြားမှာဒါဒီ follicle ဆိုရင်ခလဲမှာ B တွေပါမယ် follicle တစ်လုံးနဲ့တစ်လုံးကြား tissue ဆိုဘာတွေရှိမလဲ paracortical တွေ T တွေရှိမယ်ပြီးရင်သွေးကြောတွေ sinusoid တွေရှိမယ် sinus တွေရှိမယ်လရာဆဲတွေရှိမယ်အဲ့တော့ဒီလိုမျိုးရှိသေးတယ်ဆိုရင် infection ဝင်တာ totally effect ဆိုတာလုံးဝမရှိတော့ဘူးဟောဒီပုံကြည့်လုံးဝမရှိတော့ဘူးlymphoid follicle တွေကတစ်ခုနဲ့တစ်ခု site လေးတွေကလည်းတူတယ်တွေ့လား lymphoid follicle တွေကပြီးရင် follicle တစ်လုံးနဲ့တစ်လုံးကြားမှာလည်းစောနာလို့အကြားအလက်ဒီလိုအကြားအလက်မရှိတော့အဲ့ဆိုဒါကင်ဆာပဲအဲ့ဒါ architecture ကိုကြည့် totally effect ဆိုတာဝင်နေတာကင်ဆာဆဲအကုန်လုံးကင်ဆာဆဲဝင်သွားပြီဗျာတဲ့ totally effect နောက်တစ်ခုက shape and size ငါကြည့်တကယ်လို့ sorry တကယ်လို့ပိုးကောင်ဝင်တဲ့ infection ဆိုရင် site တွေကမညီဘူးကြီးလိုက်သေးလိုက်နဲ့တွေ့လားဒီကောင်ကြောင့် site တွေကအကုန်ညီနေတာကင်ဆာကညီတယ် uniform infection ကမညီဘူးအဲ့ဒီပြရပြ germinal center တို့တွေဆောနာပဲရှင်းပြလိုက်တယ် germinal center ဟောဒီတစ်လုံးချင်းစီကိုသိချာကြည့်ရင်အလဲမှာ light စုံရှိတယ်ဓာတ်စုံရှိတယ်ဘေးနာက mature ဖြစ်လာတဲ့ကောင်လေးတွေကအပြင်ထွက်လာတယ် mantle စုံရှိတယ်သူတို့မှာအဲ့လိုတွေမရှိဘူးသူတို့ဆိုတာကင်ဆာမှာ lymphoma မှာအဲ့လိုမရှိဘူးနော်အဲ့တော့ germinal center lymphocyte တွေ different stages ဆိုတာ blood နဲ့ site နဲ့ပေါ့ blood cell immature blood cell လည်းရှိတယ် site cell လည်းရှိတယ်ပြီးရင် nucleus အစုပ်ပဲ့တွေကိုမြူထားတဲ့ phagocytic macrophage တွေလည်းရှိတယ် dark zone light zone တွေလည်းတွေ့နိုင်တယ် lymphoma မှာအဲ့လိုမတွေ့ပဲအကုန်လုံးကတပြေးညီ monomorphic mono ဆိုတာတစ်မျိုးလည်းပဲရှိတယ် morphic ဆိုတာ morphology ပုံစံတစ်မျိုးပဲရှိတယ်လို့ပြောတာ phagocytic activity က infection မှာ phagocytic activity ရှိတယ်ပြောချင်တာလရာဆဲတွေကအလုံးလုံးတယ်တပြုတ်နဲ့ဒီ nucleus အစုပ်ပဲ့တွေကိုလိုက်စားတယ် tangible body macrophage တွေအများကြီးတွေ့တယ် prominent ဖြစ်တယ် lymphoma မှာကင်ဆာမှာအဲ့လောက် prominent မဖြစ်ဘူး mitosis က infection ဝင် mitosis တွေတွေ့တယ် mitosis ရှေ့မှာတော့ acute မှာတော့ပြောခဲ့တယ် cell တွေပွားတာ mitosis နော် lymphoma မှာじゃအဲ့လိုမတွေ့ဘူးတိတ်မတွေ့ဘူးနော်အဲ့ဒီဒါကင်ဆာနာရိုး infection ဝင်တာလားကိုသူကခွဲပြတယ်အဲ့ဆိုတို့တွေနောက်တစ်ခုသွားမယ် chronic ဒီတစ်ခါတော့ specific ဖြစ်သွားပြီ specific chronic specific lymph adenitis specific ဆိုရင်ဒါ T cell ကိုသွားပြီးတော့ပြတယ် T က TH1 CD4 CD8 ရှိမယ် CD4 က TH1 TH2 ကွဲတယ်တို့ရှေ့မှာပြောခဲ့တဲ့ဟာနော်နောက်ဆုံးမှာအလုံးဖြစ်သွားတယ် granuloma မှတ်မြင်နော် cell တွေအကုန်လုံးကဒီတို့ထဲကိုဝင်လာတဲ့ antigen ကို cell တွေအကုန်လုံးကဝိုင်းပလိုက်တယ်ဒီလိုမျိုးဝိုင်းပြီးတော့ချဖို့အတွက်ဆိုရင်အချိန်ယူရတဲ့အတွက် chronic နော် chronic specific T ကိုပြလိုက်ပြီဆိုတဲ့အတွက် specific lymph adenitis ဘယ်မှာဘလို့တွေမှာအတွေ့များတော့ဆို TB tubercular lymph adenitis က chronic specific lymph adenitis ပဲ the most frequent forms of extrapulmonary TB တဲ့ TB မှာအတွေ့များတယ်တဲ့ TB ဆိုတာငါညီသိတဲ့အတိုင်းအဆုတ်မှာဖြစ်တာဟုတ်နော်အဲ့တော့ TB ကအဆုတ်မှာဖြစ်တယ်အဆုတ်ကနေတစ်ဆင့်ဘယ်ကိုကူးလာဆို lymph node ကိုကူးလာတယ်အဲ့ဒါကြောင့်မလို့ extra လို့ခေါ်တာ extrapulmonary အဆုတ်မဟုတ်တော့ဆိုတာ lymph node ကိုပြောတာနော် TB ကအဆုတ်ကနေဘယ်ကိုကူးလာ lymph node ကိုကူးလာတယ်ဘယ် lymph node လို့ဆိုရင် level lymph node cervical lymph node အဲ့တော့ cervical lymph node ကို TB ရောက်လာတယ် lymph node ကြီးလာတယ် scopula လို့ခေါ်တယ်ဒါညီငယ်တို့ဘုသူတဆက်ပြောရရင်ဒီ scopula lymph node ဒီ cervical lymph node ကြီးကနီတွက်လာပြီးတော့အရေပြားပေါ်ဒီပေါက်ထွက်လာရင် scopuloderma လို့ခေါ်တယ်ကြည့်ထားပါတော့အဲ့တော့ဒီ tubercular lymph adenitis TB ကြောင့်မလို့ lymph node ရောက်ရင် chronic specific ဖြစ်စေတဲ့အကောင်တွေပြောဆိုရင်နာမည်ကြီးကတော့ mycobacterium tuberculosis ဆိုရင်ဒါ lungs မှာနော်နာမည်ကြီးပေါ့နော်တို့နိုင်ငံဆိုရင်poor country ဖြစ်တဲ့အတွက်အဖြစ်များတာ TB တွေနော် ဖြစ်စေတဲ့အကောင်ပြောဆိုရင် mycobacterium tuberculosis အဲ့တော့ mycobacterium tuberculosis မဟုတ်တော့တခြားအကောင်တွေမှန်သမျှကို atypical mycobacteria လို့ခေါ်တယ်နားလည်ပြီနော် mycobacterium tuberculosis မဟုတ်တဲ့တခြား mycobacteria တွေကို atypical mycobacteria လို့ခေါ်တယ်ဒါပေမဲ့ချွင်းချက်တစ်ခုတော့ရှိတယ်ငါတို့ဟိုမှာ zoonotic တစိကြရင်တို့တွေတင်မယ် mycobacterium leprae ဆိုတာရှိတယ် leprosy ဖြစ်တာလက်တွေလူသွားတာနော် mycobacterium leprae အဲ့တော့အဲ့ဒီကောင်ကလည်း mycobacterium ပဲဒါပေမဲ့အဲ့ဒီကောင်ကတော့ atypical mycobacteria လို့မခေါ်ဘူးအဲ့တော့ပြန်ချုပ်သွားဆိုရင် mycobacterium tuberculosis နဲ့ mycobacterium leprae လွဲရင်ကျန်တဲ့ mycobacteria တွေအကုန်လုံး atypical mycobacteria လို့ခေါ်တယ်နားလည်မယ်နော်အဲ့တော့ဒါပြန်ရှင်းပြတာပါ
TV ပိုးဝင်လာတယ်ပထမ non specific နဲ့တွေ့မယ်နောက် T ကိုသွားပြမယ် CD4 CD8 CD8 ကကိုယ်တိုင်သွားချလို့ cytotoxic လို့ခေါ်တယ် CD4 က TH12 TH12 မှာ interleukin 2 interferon gamma ထွက်တယ် interferon က macrophage လရာ cell တွေကိုအများကြီးခေါ်တာလရာ cell တွေကိုအများကြီးခေါ်တော့ဒီ cells တွေကများသောအားဖြင့်တစ်လုံးနဲ့တစ်လုံးထိပြီးတော့ပြားကုန်တာတစ်လုံးလုံးဖိပြီးပြားသွားတော့ငါတို့အရေးပြား epithelial cell နဲ့တူလို့ epithelioid cell လို့ခေါ်တယ်ဒီလရာ cell တွေကို epithelioid ပေါ့နော် OID white ဆိုတာတူတာကိုပြောတာအဲ့တော့ epithelial နဲ့တူလို့ epithelioid cell အဲ့တော့ငါကြီးခလဲကပိုးကောင်ရှိမယ်ဘေးက CD8 ကဝိုင်းနေမယ်ပြီးရင် interferon ခေါ်လိုက်တဲ့လရာ cell တွေအများကြီးဘေးကနေဝိုင်းမယ်လရာ cell တွေကများသောအားဖြင့်တစ်လုံးနဲ့တစ်လုံးဖိပြီးပြားသွားတယ် epithelioid cell တချို့ကြတော့တစ်လုံးနဲ့တစ်လုံးဖိပြီးပြားသွားတာမဟုတ်ဘဲနဲ့တစ်လုံးနဲ့တစ်လုံးဒီလရာဆဲတွေက၄၅လုံးပေါင်းလိုက်ပြီးတော့ nucleus အများကြီးနဲ့ဆဲကြီးဖြစ်သွားတာအဲ့ဒါကိုကြတော့ nucleus များသော multinucleated giant cells လို့ခေါ်တယ် giant ဆိုတာ blue ပေါ့နော်ဆဲကြီးဖြစ်သွားတယ် TH2 ကကြ interleukin 4 B lymphocyte plasma cell immunoglobulin ဒါတွေမှတ်မိမယ်နော်အဲ့တော့ B lymphocyte တွေလည်းဘေးမှာရှိမယ် B lymphocyte လို့ခေါ်သူကမျက်စောင်းထိုးလိုက်ပြီး nucleus ကဘေးကိုရောက်သွားပြီဖြစ်တဲ့အတွက် plasma cell လို့ခေါ်ရင်လည်းရတယ်အဲ့တော့ဒါ TB အကြောင်းကိုပြောပြတယ်နော် TB ကတက်ရှုလမ်းကြောင်းတွေကူးတယ်ကူးပြီးတော့ဒါဘလိုတွေဖြစ်ကုန်တော့ဒါမျိုး granuloma အလုံးတွေဖြစ်တယ်ခလဲမှာ TB ပိုးရှိမယ်ဘေးကလရာဆဲတွေကဝိုင်းထားမယ်လရာဆဲတွေကလုံးနဲ့လုံးပြီးပြားသွားတယ် epithelioid macrophage လို့ခေါ်တယ်နော်ဒါမှမဟုတ်ရင်မပြပြမယ်3-4လုံးပေါင်းတယ် nucleus တွေအများကြီးနဲ့အဲဆိုရင် multinucleated giant cell သူတို့ရဲ့ဘေးမှာ CD8 T cell တွေလည်းရှိတယ်နောက်တစ်ခု plasma cell တွေလည်းရှိတယ်ဒီလိုအလုံးတစ်လုံးကို granuloma လို့ခေါ်တယ်နော် TB မှာဆိုရင် tubercle လို့ခေါ်တယ်ဒါကတော့အဲ့တော့ဘလို့ဖြစ်တာလဲ mode of infection ပိုးက mode ဆိုတာဝင်တဲ့လမ်းကြောင်းဘလို့မျိုးလူစီကိုရောက်လာတာလဲဘလို့ရောက်လာတော့ဆိုရင်တို့အခုသင်နေတာ lymph node ပြောချင်တာ lymph node ကိုဘလို့ရောက်လာလဲလို့ပြောတာအဲ့တော့ lymph node ကိုဘလို့ရောက်လဲ primary အရင်ဆုံးရောက်လာတာဘယ်နည်းနဲ့တော့ဆိုတော့ in oropharynx regional lymph node အရင်ဆုံးငါကြီးကအသက်ရှူလမ်းကြောင်းကနေပြီးတော့ TB ရှိတဲ့လူနဲ့စကားပြောတယ်အသက်ရှူလမ်းကြောင်းကနေပြီးတော့ငါကြီးကကူးရင်ပထမဆုံးဒီ cervical lymph node ရောင်ရင်အဲ့ဒီကောင်ဒီ primary infection ပဲပြောချင်တာစောနာတို့ရှင်းပြတာ TB ဒီ lens မှာဖြစ်တယ် lens ကနေမှ lymph node ကိုရောက်လာရင်ကြတော့အဲ့ဒါ primary မဟုတ်ဘူးညနော် primary ဆိုတာအရင်ဆုံးဝင်တဲ့နေရာအဲ့တော့ဒီတက်ရှူလမ်းဒီတယောက်နဲ့တယောက် TB ပိုးရှိတဲ့လူနဲ့စကားပြောရင်းနဲ့ပဲဖြစ်ဖြစ်ပထမဆုံး lymph node ကိုရင်ကူးသွားရင် primary infection နော်နောက်တစ်ခုက reactivation of TB after later dormant ဒါဘာကိုပြောချင်တာဆိုရင်ငါကြီးကကလေးဘွားတော့ငယ်ဘွားတော့ TB ကူးတယ်အဆုတ်မှာဖြစ်တာဟုတ်တော့အဆုတ်မှာဖြစ်တာဘာဖြစ်တော့ဆိုရင်စောနာလို့ TB ဘွားဝင်တော့နောက်ဆုံးမှာ granuloma ဖြစ်တယ်အဲ့တော့ငါကြီးရဲ့ immune cell တွေကနိုင်သွားပြီဆိုရင် TB ဘွားအပေါ်ကိုတက်ပြေးတယ်အပေါ်ဆိုတာဒီ lens ရဲ့ apex ကိုတွားပြီးတော့တက်ပြေးတယ်နော်ဒီ apex လေးဘာဖြစ်လို့ apex ကို TB ဘွားပြေးပြီးတော့ပုံရတယ်ဆိုတော့နံပါတ်1အောက်ဆီဂျင်များလို့ငါကြီးလေရှူလိုက်ရင်အသက်ရှူလိုက်ရင်လေဆိုတော့ပေါ့တယ်အပေါ်မှာနေတယ်အောက်ဆီဂျင်များလို့နံပါတ်2ကညီကအဲ့ဒီထိတ်ကို blood flow သွားတာနည်းတယ် blood flow သွားတာနည်း blood နဲ့အတူ immune cell တွေရောက်တာနည်းတယ်အဲ့တော့ immune cell တွေကိုကြောက်လို့အဲ့တော့နှစ်ချက်နဲ့သူကအပေါ်တက်ပုံးနေတာအဲ့တော့ညီကလေး100မှာ95ယောက်မှာငယ်တော့သူကဒီ TB ပိုးဝင်ပူးပြီးတော့ TB ပိုးဒီထိတ်မှာရှိတတ်တယ်လုံးဝအပြင်ကိုပျောက်သွားတာလည်းရှိသလိုဒီထိတ်မှာ TB ပိုးကသွားပြီးပုံးနေတတ်တယ်အဲ့တော့ကလေးဘွားတော့သူက TB ပိုးဝင်တယ်ဒီ apex မှာ TB ပိုးကပုံးနေတာအဲ့တော့သူကလူကြီးဖြစ်လာမယ်အကြောင်းကြောင့်မလို့ immune ကျသွားမယ်ဒီကလေးဒီလူကြီးဖြစ်သွားပြီးတော့ immune ကျရင်ဟောဒီ apex မှာနေတဲ့ကောင်ပြန်အောက်ဆင်းလာတာပြောင်းဆင်းပြီးတော့ဒုက္ခပေးတယ်ဒုက္ခပေးပြီးတော့ lymph node ကိုရောက်တယ်နော်အဲ့ဒါကို reactivation လို့ခေါ်တယ် after latent dormant ဆိုတာအကြာကြီး dormant ဆိုတာပုံးနေတာအကြာကြီးပုံးရကနေဒီလူက immune ကျတဲ့အတွက်သူကပြန်ပြီးတော့ထကြွလာတာ reactivation အဲ့တော့ reactivation ဖြစ်တဲ့ TB မှာအရင်ဆုံးဝင်တဲ့ primary tuberculosis ကဘယ်မှာလို့ဆိုရင် lens မှာမတူဘူးနော်အပေါ်မှာသူရှင်းပြခဲ့တဲ့ primary infection က lymph node ကိုအရင်ဝင်တာ TB ရှိတဲ့လူနဲ့ထိတွေ့နေတဲ့ lymph node မှာအရင်ဆုံး TB ရောက်ရင် primary
အခုနံပါတ်2ကကျတော့ secondary ကိုရှင်းပြတာ reactivation ပြန်လဲထားကြွလာတာ TB ကဘယ်လိုအဲ့တော့သူကအရင်တော့ကလေးဘွားတော့ lens မှာအရင်ဖြစ်တာမလို့ lens ဒီ primary ပြီးတော့မှ lymph node ကိုရောက်လာတာအဲ့တော့ lymph node ဒီ secondary အဲ့တော့ပြန်လဲထားကြွတဲ့ TB မျိုးမှာ lymph node ကိုရောက်လာတယ်နောက်နံပါတ်3ကတော့ miliary TB ကနေပြီးတော့တဲ့ lymph node စီကို TB ရောက်တယ်တဲ့ miliary ဆိုပြန့်သွားတာကိုပြောတာငါကြီးရဲ့ TB ကတကူလုံးပြန့်သွားတာတကူလုံးပြန့်တဲ့ TB ဆိုမှတော့ lymph node လည်းရောက်မှာပေါ့အဲ့တော့ဒါ mode of infection lymph node ကို TB ဘယ်လိုရောက်မလဲဆိုတာကိုတို့က3မျိုးပြထားတယ်နံပါတ်1အရင်ဆုံးရောက်ရင် primary နံပါတ်2အဆုတ်မှာရင်ဖြစ်ပြီးတော့ immune ကြတော့မှ lymph node ကိုရောက်လာရင် secondary နောက်တစ်ခုကတော့တကူလုံးကိုပြန်ရင် lymph node ကိုရောက်တယ်ဒါ miliary TB 3မျိုးကဲဘာပဲဖြစ်ဖြစ်တဲ့ morphology ဘယ်လိုတွေ့မလဲတဲ့ morphology မျက်စိနဲ့ဒီတိုင်းကြည့်ရင် gross microscope မှာကြည့်ရင် histo အဲ့တော့ gross ကြည့်လိုက်ရင် single lymph nodes or all lymph nodes in the region can be informed ပြောချင်တာ cervical level က lymph node တစ်လုံးနဲ့ဖြစ်မယ် level နာဘေးပတ်ပတ်လည်း lymph node တွေအကုန်ပါတာလည်းဖြစ်နိုင်ဒီမှာဆို lymph node တွေအတွဲလိုက်ပြီးတွေ့လားတစ်လုံး3လုံး4လုံး5လုံး6လုံးအများကြီးအဲ့ဒါကိုသူကထထလှီးပြီးတော့ကြည့်လိုက်ရင် lymph node ဒီတစ်လုံးနဲ့တစ်လုံးကတ်နေတယ်တစ်လုံးနဲ့တစ်လုံးကတ်နေတယ်ဒီမှာsorry ဒါဆိုရင်ဒါ lymph node နှလုံးပူးနေတာကတ်နေတယ် forms a large multinuclear mass ကတ်ပြီးတော့အလုံးကြီးလည်းဖြစ်နိုင်တယ်လို့သူကပြောတာနော် any lymph node can be affected but the most common location ကတော့တဲ့ cervical အဲ့တော့ဒီ TB ပိုးစီ lymph node တိုင်းမှာရောက်နိုင်တယ်ဖြစ်နိုင်တယ်အတွေ့အများဆုံးကတော့ level အဲ့ဒါကို scopula လို့ခေါ်တယ်နော်အဲ့တကယ်လို့အရေပြားပေါ်ထိဒီ lymph node ကြီးကရောင်းကိုင်းလာပြီးတော့အရေပြားပေါ်ထိပေါက်ထွက်လာတယ်ဆိုရင်တော့ communicate with the skin ဆိုရင် scopula လို့ဒါမှလို့ခေါ်တယ်ဒါမျက်စိနဲ့ gross ကြည့်လိုက်တယ်နော် lymph node တစ်လုံးနဲ့ဖြစ်ဖြစ်ပဲအများကြီးဖြစ်ဖြစ်ပဲစသဖြင့်အရေပြားဒီ level မှာအဓိကတွေ့တယ်အရေပြားထိလည်းပေါက်ထွက်လာတယ်အဲ့တော့ဒီငယ်ကအဲ့ဒီ lymph node တွေကိုလှီးကြည့်မယ်ခလကနေထချမ်းချမ်းကြည့်မယ် cut section အဲ့ဆိုရင် lymph node ဒီတစ်လုံးနဲ့လုံးကတ်နေမယ် matted ကတ်နေတာနော်ပြီး yellow red surface yellow အဝါရောင်နော်အဲ့ဒါအဝါတွေ necrosis တွေအဲ့တော့ TB ပိုးအကြောင်းကိုဒီကတို့ဒီ respiratory system ကြရင်ပြောပြမယ်ပေါ့ TB ပိုးမှာသူကလေ capsule ပါတယ်အဲ့ capsule ကသူများနဲ့မတူတာ wax စီဗျသူကဖျောင်းနဲ့လောက်ထားတာ capsule ကအဲ့တော့ညီကရဲ့ immune system က TB ပိုးကိုသွားပြီးချတယ်ဆိုရင်များသွားမယ်မသိဘူးသူကအဲ့ဒီ capsule ပါနေလို့နော်အဲ့တော့ capsule က wax coat ဖြစ်တယ် wax coat ဖြစ်တဲ့အတွက်ညီကရဲ့ immune cell တွေတည်သွားတယ် TB ပိုးရဲ့ wax coat နဲ့ရောပြီးတော့ပြစ်ချွဲချွဲအရည်ဖြစ်သွားတယ်အဲ့ဒါကို caseous necrosis လို့ခေါ်တယ်ပြစ်ချွဲချွဲအရည်နော် cheesy necrosis လို့လည်းခေါ်တယ်အဲ့တော့တို့ဒီမှာဆိုရင် cheesy လို့သုံးတာ cheesy necrosis လို့ခေါ်caseous နော် CSEOUS နော် caseous necrosis ဘာကြောင့်ဖြစ်တာအောင်အဲ့ဒီ necrosis ဘာကြောင့်ဖြစ်တာအောင်ဆိုရင်ငါညီရဲ့ immune cell တည်သွားတာတွေနဲ့ TB cell ရဲ့ TB ပိုးရဲ့ဒီဖျောင်းဝက်စီကုတ်နဲ့ရောပြီးတော့ဖြစ်လာတဲ့ပြစ်ချွဲချွဲအရည်အဲ့တော့ဒါမျိုးကြီးပေါ့ဒီမှာမြင်ရတဲ့အတိုင်းနော် cheese တွေလိုပဲငါတို့စားတဲ့ပေါင်မုတ်နော်ပေါင်မုတ် cheese လိုပဲ microscope နဲ့ကြည့်ရောတဲ့ microscope အောက်မှာကြည့်လိုက်ရင်ဟောဒီလိုပေါ့နော်ဟောဒီလိုပေါ့ပါရှယ်ဆိုတာနည်းနည်းလေးတွေ့မယ်ဒါမှမဟုတ်တိုးတက် lymph node တစ်ခုလုံးဒီ TB ပိုးဖုံးသွားနော်ဒါမျိုးတွေလည်းတွေ့နိုင်တယ်တဲ့ဘာတွေတော့ဆိုရင် granuloma နားလည်ပြီနော်အဲ့တော့ဒီမှာကြည့် granuloma ဆိုတာဒါမျိုးအလုံးတစ်လုံး granuloma လို့ခေါ်တယ်ဟောဒီခလေကအနီးပြင်ကြီးကအဲ့ဒါ caseous necrosis တနည်းအားဖြင့်ပြော cheesy necrosis နော်ခလေမှာ TB ပိုးတွေရှိတယ်ဘေးနားကဝိုင်းနေတဲ့အဲ့ဒီ cell အချောင်းတွေက epithelial cells တွေတချို့ epithelial cell ကဒီမှာအများကြီးပေါင်းပြီးတော့ multinucleated giant cell ဖြစ်သွားတယ်တွေ့လား multinucleated giant cell ဒီမှာဆိုရင်လည်းဒါအလုံးတစ်လုံးပဲနော်ဒီမှာ multinucleated giant cell သူ့ရဲ့ giant cells က nucleus တွေကမြင်းခွာပေါက်ဆန်ရှိတယ်မြင်းခွာပေါက်ဆန်အဲ့ဒါကို Langerhans giant cell လို့ခေါ်တယ်ဒါဒီကတော့ chronic granulomatous inflammation မှာတို့တွေပြန်ပြောဦးမှာနော် multinucleated nucleus အများကြီးနဲ့ giant cell သူ့ရဲ့ nucleus တွေကမြင်းခွာပုံရှိတယ် Langerhans giant cell လို့ခေါ်တယ်နော်အဲ့တော့ဒါဒီလိုတစ်လုံးကို granuloma တစ်လုံးလို့ခေါ်တယ်ဒါ granuloma တစ်လုံးကိုတို့အသေးစိတ်ပြတာခလဲမှာ caseous necrosis နဲ့ဘေးက epithelial cell တွေဝိုင်းထားတာအဲ့ထက်မှာ CD8 T lymphocyte တွေလည်းပါတယ် plasma cell တွေလည်းပါတယ်အဲ့တော့ microscope အောက်ကြည့်ရင် granuloma တွေတွေ့မယ် granuloma တွေဒီ epithelial granuloma ခလဲမှာ caseous necrosis နဲ့ giant cell တွေကမြင်းခွာပေါက်တဲ့ Langerhans giant cell
lymphocyte တွေငါကြည့်ဒီမှာ plasma cell တွေထည့်ရေးလို့ရတယ်နော်အဲ့တော့ဒီမှာဆိုရင် TB ပိုးကိုတွေ့လားဒါကကျတော့တို့ဒီမှာဆိုရင် TB ပိုးကိုမမြင်ရဘူးလေအဲ့တော့ဒီပုံနဲ့ပုံကကျတော့ရိုးရိုး HIV stage ဆိုးစင်းနဲ့ဆိုးတာ HIV hematoxylin eosin ဆိုးစင်းနဲ့ဆိုးရင် TB ပိုးကမမြင်ရဘူး TB ပိုးအတွက်ဆိုရင်ဒီငယ်ဆိုးဆေးဆိုးရမယ့်ဆိုးစင်းနာမည်က acid fast stain အဲ့တော့ acid fast stain ဆိုးစင်းနဲ့ဆိုးရင်ဟဲ့လို့အနီရောင်လေးတွေ့လားဒါ acid fast stain ဆိုးစင်းဆိုးထားတာနော်ဆိုးစင်းဆိုးလိုက်ရင် TB ပိုးဒီအနီရောင်လေးတွေနော်အနီရောင်လေးတွေဒီလိုလေးတွေ့တယ် Rachel Baseline ယောဂလက္ခဏာဘယ်လိုလာမလဲ TB ရဲ့ယောဂလက္ခဏာတွေလာမှာပေါ့ TB ရဲ့ယောဂလက္ခဏာကငါတို့သိတယ် fever low grade fever နော် evening rise in temperature ညနေဆိုရင်အဖျားတွေတက်လာတယ်ဘာဖြစ်လို့ညနေမှတက်တယ်လဲတို့ respiratory infection ကြမှာရှင်းတော့မယ်နော်အသေးစိတ်ရှင်းတော့ပြီးရင် weight loss လူကလည်းပိန်သွားမယ် cough ချောင်းလည်းဆိုးတယ်နော်ချောင်းဆိုးမယ် cough ကိုမှ sputum နဲ့ချွဲတွေလည်းထွက်တကယ်လို့ lymph node မှာဖြစ်တယ်ဆိုရင် level lymph node ဆိုရင် draining sinus draining အရည်တွေစီးကြတယ်ပြည်တွေစီးကြတယ်နော် sinus ဆိုတာဒီနေရာမှာသွေးကြောလို့ပြောတာမဟုတ်ဘူးလမ်းကြောင်းလို့ပြောတာတကယ်လို့တဲ့ if due to atypical mycobacteria atypical mycobacteria ဆိုတာ mycobacteria tuberculosis နဲ့ labri မဟုတ်တဲ့တခြား mycobacteria တွေနော်အဲ့ဒီကောင်တွေကြောင့်ဆိုရင်နဲ့ granulomated response by saturated change တဲ့ပြောချင်တာ caseous necrosis သိပ်မတွေ့ဘူးလို့ပြောတာအဲ့ဒီကောင်တွေကြောက်ဆိုရင်တော့ဒီ granulomated granuloma ကခလဲမှာ caseous necrosis မတွေ့ဘဲနဲ့ပြည်တွေတွေ့တယ် saturated တွေ့နိုင်တယ်နော် HIV negative individual တကယ်ဘာဖြစ်လို့ဒီစကလုံးရေးရတာဆိုတော့ TB ဖြစ်တဲ့လူတွေက HIV နဲ့တွဲတယ်နော်ဘာကြောင့်လဲဆိုတော့ HIV ဖြစ်ရင်သူကခုခံကြသွားတာခုခံကြသွားရင်လူတော်တော်များများမှာသူက lungs မှာ TB ပိုးကရှိတယ် apex မှာနေနေတာပုံနေတာအဲ့တော့တကယ်လို့သာ HIV ဖြစ်ခဲ့မယ်ဆိုရင် TB ပိုးကပြန်ပြီးထားကြွလာနော်အဲ့ကြောင့်မလို့နှစ်ကြောင်းရေးထားတယ် HIV မရှိတဲ့လူနဲ့ HIV ရှိတဲ့လူ HIV ရှိရင်သူက TB ကပြန်ပြီးတော့ထားတယ်နော်အဲ့တော့ HIV မရှိတဲ့လူဆိုရင်မရှိတဲ့လူတွေမှာတဲ့ lip adenopathy lymph node ကတဲ့ unifocal တနေရာလေးတွေပဲဖြစ်တတ်တယ်ဆိုတော့သူက lymph node တွေအများကြီးမှမဖြစ်ဘူးလို့ပြောတာဘာကြောင့်လဲသူက HIV မှမရှိတာအဲ့တော့ immune ကောင်းတယ်ဆိုတဲ့သဘော immune ကောင်းတယ်တော့ lymph node အများကြီးမထိဘူး HIV positive ဖြစ်နေတယ် immune မကောင်းတော့ immune မကောင်းရင် TB ပိုးက lymph node တော်တော်များများရောက်မယ် multifocal တကူလုံးကိုရောက်နော် and ဒီအပေါ်ပြန်သွား HIV မရှိဘူးဆိုရင် immune ကောင်းတော့တနေရာလေးတွေ့မယ်ပြီးရင် patient အများစုတွေ do not have evidence of extranodal disease extranodal ဆိုတာ lymph node မဟုတ်တော့တခြားနေရာတွေကို TB ရောက်တာကိုပြောတာဒါမျိုးတွေသိပ်မရှိဘူးတဲ့ဒါပေမဲ့ HIV positive နဲ့ immune ကျနေပြီးတော့ TB ဖြစ်တဲ့လူမှာကျတော့ systemic symptom တကူလုံးကို TB ရောက်တဲ့ systemic ယောဂလက္ခဏာဒီဖြားတာတွေညနေဆိုရင် evening rise temperature တွေချောင်းလေးဆိုချွဲတွေထွက်လူကလည်း weight loss ပိန်ကျဒါမျိုးတွေတွေ့မယ်အဲ့ဒါတွေကို systemic symptom လို့ခေါ်တယ်ပြီးရင်တနေရာထဲမှာ lymph node တွေမဟုတ်တော့ဘူး pulmonary မှာလည်းတွေ့မယ် other organ တွေမှာလည်းတွေ့မယ် other organ ဆိုရင်ဒီ brain တို့နော်kidney တို့မျိုးသမီးတွေမှာဆို ovary တို့စသဖြင့်ပေါ့နော်နေရာစုံရောက်သွားမယ်လို့ပြောချင်တယ် HIV positive ဆိုတော့ immune ကျနေတော့ TB ကနေရာစုံရောက်တယ်တနည်းအားဖြင့်ပြောရင် miliary ကိုပြောချင်တာ miliary TB အဲ့တော့ဖြေရှာရအောင်ဓာတ်ခွဲခန်းမှာဖြေရှာမယ် laboratory investigation ဓာတ်ခွဲခန်းမှာဖြေရှာရင်ယောဂတိုင်းမှာလုပ်လို့ရတဲ့ investigation ရှိတယ် non specific investigation non specific ဆိုရင်ဘယ်ယောဂမှမဆိုဒီဟာလုပ်လို့ရတယ်ဒီ investigation ကိုလုပ်လို့ရတယ်နော်အဲ့တော့ non specific investigation ဘာလို့လုပ်လို့ blood for complete picture အဲ့ဒါ RBC-WBC platelet ကိုကြည့်တာလို့မှတ်ထားလိုက် RBC-WBC ကိုကြည့်တာနော် ESR ကတော့ erythrocyte sedimentation rate အဲ့တော့ ESR ကတက်နေမယ်ဘာကြောင့်လဲခန္ဓာကိုယ်မှာ infection ရှိရင် infection အကြောင်းမလို့ cytokine တွေထွက်တယ်လို့မှတ်ထား infection အဲ့တော့တို့ခန္ဓာကိုယ်တွေကို infection ဝင်လာရင်တို့ရဲ့ immune cell က cytokine တွေပြန်ထုတ်တာဒီ cytokine တွေက bone marrow suppression ရှိတတ်တယ်အဲ့တော့ bone marrow suppression ဆိုရင် RBC တိတ်မထွက်ဘူး RBC မထွက်ရင် ESR တက်မယ်ဟုတ်တယ်နော် RBC တိတ်မထွက်ရင် anemia ရှိတယ်အဲ့တော့ blood for CP ဆိုတာ RBC-WBC platelet ကိုကြည့်တာလို့တို့ပြောခဲ့တယ်အဲ့တော့ RBC နေရာမှာ anemia ရနော် RBC-WBC နေရာမှာရော TB ဆိုတာ chronic infection inflammation တွေဒီ neutrophil မလာတော့
lymphocyte macrophage plasma cell လာတာအဲ့တော့ lymphocyte တွေ macrophage တွေ plasma cell တွေများနေတယ် WBC ကအဲ့တော့ lymphocytosis လို့ရေးရမယ်နော် platelet ကတော့ adequate ပဲလုံလောက်တယ်လို့ပဲရေးလိုက်နော်အဲ့တော့ investigation for underlying cause ဘာကြောင့်မလို့ဖြစ်တာလဲဒီ lymph node ကဘာဖြစ်လို့ကြီးလာတာလဲဒါကိုကြီးကသိကျင်တယ်ဆိုရင်နော်အပေါ်မှာတော့ဘယ်ယောဂမှမဆိုလုပ်လို့ရတယ် next specific အောက်ကဟာတော့တိကျပါနော်TB လို့ငါညတန်တရားရှိတယ်ဆိုကြပါလို့ဒီ lymph node ကြီးတာ TB ထင်တာပဲနော် TB လို့တန်တရားရှိတယ်ဆိုရင်ညီကချောင်းဆိုးရင်သူ့ချွဲကိုယူလိုက်ယူပြီးတော့ထုံးစံတိုင်းစိုးစေးက acid fast stain ပေါ့နော် acid fast စိုးစေးအဲ့ acid fast စိုးစေးကို zenith stain လို့ခေါ်တယ် zenith stain စိုးရမယ်စိုးလိုက်ငါညီ acid fast bacilli တနည်းအားဖြင့်ပြောရင် TB ပိုးလေးတွေကိုတွေ့မယ်ဒီလိုကြည့်ချင် microscope fluorescent microscope နဲ့ကြည့်လို့ရတယ် fluorescent microscope ဆိုတာဒီ fluorescence ဆိုတဲ့စိုးစေးလေးတုံးတာနော်စိုးစေးတုံးပြီးတော့ကြည့်တာပေါ့ဒါအဲ့တော့ပိုးကောင်တွေကပို့ပြီးတော့မြင်ရတယ်သူကအစိမ်းရောင်ပန်းသီးစိမ်းရောင်တွေမြင်ရတာပေါ့နော်အဲ့တော့စိုးစေးနာမည်က Oramin O ပေါ့နော်အဲ့တော့တကယ်လို့ဒါဒီက TB ကိုမွေးကျင်တယ်ဆိုရင်သူ့ကိုမွေးတဲ့ကာချာခွက်ရဲ့နာမည်က LG medium lower stain cancer medium လို့ခေါ်တယ်နော် LG medium တကယ်လို့ညီက TB လားမသိဘူးဆိုပြီးစမ်းကြည့် tuberculin test ဆိုတာစမ်းလို့ရတယ်အဲ့ဒါဘာလို့ဆိုရင် TB ပိုးလေးနည်းနည်းကိုအရေပြားအောက်ကိုထိုးထည့်လိုက်တာအရေပြားအောက်ဆိုတော့ intradermal ထိုးထည့်လိုက်တာထိုးထည့်လိုက်ရင်တကယ်လို့ TB ဆိုရင်အဲ့ဒီနေရာဒီရောင်ပြီးတော့ရဲပြီးနေရဲပြီးတော့တက်လာတယ်နော်အဲ TB မှညီကတိတယ်ဟုတ်လားမဟုတ်လားသိချင်းရေဘတ်တက်မှန်လေးရိုက်လို့ရတယ်အဲ့တော့ပြောချင်တာ TB လို့တန်ကြားချင်းသူ့ရဲ့တလိပ်တွေရေဘတ်တက်မှန်တွေဒါမှမဟုတ်စိုးစေးစိုးပြီးကြည့်တာလို့နော် microscope အောက်ကြည့်တာလို့ပိုးမွေးပြီးကြည့်တာလို့ဒီ TB ပိုးကိုရေပြားအောင်ထည့်ပြီးကြည့်တာလို့ဒါမျိုးလုပ်လို့ရတယ်တကယ်လို့ lymph node ကြီးတာကညာ TB က mycobacterium tuberculosis ကိုအဲ့တော့ leprosy ကြောင့်လည်းထင်လို့ရတာပေါ့နော်အဲ့တော့ထင်လို့ရတော့ mycobacterium leprae လားသူတို့မှလည်း lymph node ကြီးတာအဲ့တော့ဒီကအခုက lymph node ကြီးနေတော့ TB လားဆိုပြီးအပေါ်က investigation လုပ်လိုက်တယ် TB မဟုတ်ဘူးဆိုရင် leprosy လားဆိုပြီးတော့အရေပြားကိုချစ်ပြီးလို့ရတယ်အဲ့ lymph node ကြီးနေတဲ့နေရာအရေပြားကိုချစ်ပြီးတော့ဒီ microscope မှာကြည့်လို့ရတယ်သူ့ကိုလည်း zenith stain စိုးလို့ရတယ်နော်စိုးစီစိုးပြီးကြည့်တာsyphilis အဲ့တော့ syphilis မှာလည်း lymph node ကြီးတာပဲအဲ့တော့ဒီငယ် sexually transmitted disease တို့ဗီဒီယိုတင်ထားတယ် syphilis အကြောင်းကိုအသေးစိတ်ပြောထားတယ် primary syphilis မှာ lymph node ကြီးတယ် ဒီ secondary syphilis မှာဆိုရင် lymph node တွေတစ်ခုလုံးကြီးတတ်တယ်အဲ့တော့ဒီငယ် syphilis များလားဆိုပြီးစစ်ချင်တယ်ဆိုရင်ဘာယူရမလို့ဆိုရင်အဲ့ဒီကနေထွက်တဲ့အရေး exudate တွေယူလို့ရတယ် syphilis လို့ထင်ရင်စိုးစေးရဂျင်စားစိုးစေးစိုးရမယ်ဒါမှမဟုတ် syphilis ပိုးဆိုရင်ငွေရည်စိန်လို့ရတယ် silver impregnation နော်အဲ့တော့ syphilis အကြောင်းငါကြီး sexually transmitted disease မှာတို့ serological test တွေကိုအသေးစိတ်ပြောထားတယ်အဲ့ဒီမှာအဲ့ဒီဗီဒီယိုပြန်ပြီးတော့တွားကြည့်ရနော်ဗီဒီယိုဆိုတာ viral disease research lab test တို့နော် rapid plasma reagent test တို့ treponema antibody test တို့ treponema pallidum မှာ innovation agglutination test တွေနော် hem agglutination test ဒါတွေကိုညီငယ် sexually transmitted မှာတွားကြည့်တယ်တကယ်လို့ညီငယ် lymph node ကြီးတာညီငယ်ကတောက်ဆိုပလက်စမာကြောင့်ထင်တယ်ဆိုရင်တော့တောက်ဆိုပလက်စမာ antigen ကိုရှာတဲ့ test တွေလုပ်ရမှာပေါ့နော်အဲ့တော့ serological test ပေါ့သွေးကိုယူလိုက်တာနော်သွေးကိုယူပြီးတော့ဒါတောက်ဆိုပလက်စမာလားဆိုပြီးရှာမယ်တကယ်လို့ညီက lymph node ကြီးတာမိုရီကြောင့်လို့ထင်တယ် fungus ကြောင့်လို့ထင်ရင်လည်းအဲ့ဒီနေရာကို smear လှမ်းပြီးတော့ဒုတ်ကလေးနဲ့တို့ပြီးအဲ့ဒီနေရာကိုယူမယ်ယူပြီး စိုးစေးပြီး microscope အောင်မှာကြည့်မယ်နော်စိုးစေးရဲ့နာမည်က Paaric acid shift stain လို့နော်ဒီmethamphetamine silver stain လို့နော်ဒါတွေစိုးရလိမ့်မယ်နောက်တစ်ခုကတကယ်လို့ဒီက HIV ပါရှိမယ်လို့ထင်ရင် HIV ကို ELISA test နဲ့စစ်ရလိမ့်မယ်အဲ့တော့ screening test for HIV antibody ကိုရှာတယ် screening test ပေါ့နော်ဒီနည်းပညာ ELISA ပေါ့ enzyme link immunosorbent assay techniques နဲ့ရှာမယ်ပေါ့ဒါ lymph node ကြီးရင်ဒီက TB ကြောင့်လား leprosy လား syphilis လား lymph node ကြီးနိုင်တာဒီအခုတို့အနီးပြထားတဲ့အကုန်လုံးက lymph node ကြီးနိုင်တာနော်အသေးချာသွားတော့ biopsy ယူလိုက်ပေါ့ specific investigation biopsy တွေ့လား biopsy ယူလိုက်ရင်ဒီက acute ဆိုရင်တို့ရှိမှာ acute ကြောင့်တင်ခဲ့ပြီ prominent lymphoid follicle တို့နော် germinal center ကြီးလာတာတို့ mitosis တွေ့တာတို့ chronic non specific ဆိုရင်လည်း၃ချက်တွေ့လိမ့်မယ် reactive follicular တို့ parafollicular lymphoid hyperplasia တို့ sinus histiocytosis တို့ chronic non specific
chronic specific ဆိုရင်လည်း chronic specific လို့ပြော tubercular lymph adenitis လို့ပြောအဲဆိုရင်ဒီက microscope မှာ granuloma တွေတွေ့လိမ့်မယ်အဲ့တော့အသားသားယူလိုက်တာတော့အကောင်းဆုံးပဲအသားသားယူပြီး microscope ကကြည့်လိုက်ရင်ရှင်းသွားတယ်